ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်17ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရာဓဝတ္ထုမျိုးမအပင်အပင်မမျိုးတစ်ပင်ဥပမာပြတရားတော်ပါလေအသီးသီးမှရှိကြတယ်ဆိုတာလည်းမှတ်ထားရမှာပဲဒီထဲမှာဒုက္ခกินတဲ့ပုဂ္ဂိုလ်လို့ဘယ်သူမှမပါဘူးဒုက္ခกินတဲ့ပုဂ္ဂိုလ်ဒုတိယမှမပါဘူးအဲ့ဒီဒုက္ခกินတဲ့ပုဂ္ဂိုလ်ဒုတိယမှမပါတာဟာဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့ဩသစ်ပင်အစိုက်လွဲလို့အသီးတွေသီးတာကလည်းမကောင်းသေးသေးသီးမကောင်းမွန်တွေပွင့်ပြီးတဲ့ကလည်းမကောင်းမွန်တွေပြန်ပေါက်နေလို့ဖြစ်ရတယ်လို့ပဲလို့မှတ်ရမှာနော်အဲ့ဒါလက်သက်ဆရာတော်ဒဂရမတို့မှာဘယ်နဲ့ကြောက်သောကပရိဒေဝဒုက္ခဒေါမနသာရီနဲ့နေရပါလိမ့်မလို့ဘယ်နဲ့ကြောက်ဒီခန္ဓာကိုယ်ကြီးအိုနာရီနဲ့လည်းအမြင်နေရပါလိမ့်မလဲသောကပရိဒေဝဒုက္ခဒေါမနသာရီနဲ့လည်းဘယ်နဲ့ကြောက်ဒီခန္ဓာကြီးနဲ့ဒီခန္ဓာကြီးရဲ့ဖြစ်ပေါ်ပေါ်ရပါလိမ့်မလဲဟိုရဏရတ်တဲ့တရားတွေကဒီခန္ဓာကိုယ်ကြီးနဲ့အပြည့်နဲ့ရှိပြီးကြလားနေတော့တယ်ဘေက96ဘုဒ္ဓယောဂဝရဏနဲ့ဝိုင်းတိုင်းပြီးဒီကလာနေကြတော့တယ်အဲ့ဒါဘယ်နဲ့ကြောင့်ဒုက္ခမျိုးစုံကုန်ကြုံပြီးဒီကလာနေကြပါလိမ့်မလဲလို့မေးလို့ရှင်ဖြင့်တရားဓမ္မတို့မြေပေါ်မှာသစ်ပင်စိုက်တဲ့ဥစ္စာရေလောင်းရပရမရှိဦးသောမြေနော်ဒီပေါ်မှာမျိုးစစ်စိုက်ကြမျိုးစစ်စိုက်ပြီးဒီကလာမဟုတ်တဲ့ရေတွေလောင်းရနော်မဟုတ်တဲ့ရေတွေလောင်းတဲ့ခါကျတော့မဟုတ်တဲ့ပင်ကြီးပေါက်ပြီးတဲ့ကာလလာရဒီလေးချက်ကိုမှတ်ထားရမယ်လို့ရှင်းပိုင်းကဒီကမောင်ဒီတိုင်းမှတ်ရမယ်မှန်ပါပါဘုရားမဟုတ်တဲ့မြေကိုတည်တော်မိတယ်မဟုတ်တဲ့မျိုးစေးစိုက်ပြုံးမိတယ်မဟုတ်တဲ့ရေလောင်းပြီလို့မဟုတ်တဲ့ပင်ကြီးစီကားလာတဲ့အတွက်သောကပရိဒုဝဒုက္ခဒေါမနသခန္ဓာပင်ကြီးစီကားလာတယ်ဆိုတာမှတ်ရမယ်မှန်ပါပါအဲ့ဒါကိုတရားဓမ္မမပေါ်သေးပါဘူးဖြစ်စဉ်ရောင်ကျွတ်ဆက်တာပဲပြရပါသေးတယ်လို့မှတ်ရမှာနော်တရားဓမ္မတွေယခုဘဝမှာတော့ကောင်တန်တရာကတော့ကောင်နှလုံးသွင်းမှမှန်ဘူးဒီလိုတော့မြေတွေကိုအမြဲတမ်းခင်ဗျားတို့မှာနှလုံးသွင်းမှမှန်မှုဆိုတဲ့မြေတွေကရှိနေကြမှန်ပါပါနှလုံးသွင်းမှမှန်မှုသဘောကျကြနှလုံးသွင်းမမှန်မှုတွေမြင်နေတူတယ်လို့မှတ်လိုက်ရမ်းပါနှလုံးသွင်းမမှန်မှုတွေမြင်နေတူတယ်လို့ခွင့်ရတဲ့ဃာရမတွေမှတ်ထားလိုက်တော့ဩတို့ဟာအခုဒုက္ခပင်ဒုက္ခသည်ဒုက္ခပွင့်လေအခုပွင့်ပြီခန္ဓာကိုယ်ထဲမှာဖြင့်တနေ့မှစိတ်အေးလက်အေးဘဝင်အေးအေးနဲ့နေရတဲ့နေ့မပါဘူးအစာတောက်ရှာရတဲ့နေ့လဲနေတိုင်းပဲအင်းရလေကပီကလာဝှထဲလဲနေရတယ်လဲနေတိုင်းပဲဘူရရရင်ချိုးတုံနေရလဲနေတိုင်းပဲချိုးတုံပေမဲ့တဲ့ထွန်းကဆာလမုတ်တဲ့လို့ဇာတော့နေရတဲ့ဒုက္ခတွေလဲနေတိုင်းပဲဇာတော့ပြီးကြမနေခြင်းခြင်းကဒုက္ခတွေရလဲတရားဓမ္မတို့နေတိုင်းပဲရှင်လွယ်ပါလွယ်ပါဗျာဒီတော့နေပြီအုံမူနာမူတေမူတေကဏီဖြစ်လာတာကြီးကလည်းတိုးတဲ့တိုးလာတာကလည်းအချိန်များဆိုင်သေးလားအင်းဒုက္ခပင်ကြီးကဖြင့်ဒုက္ခသည်ဒုက္ခပွင့်တယ်ဝေစာလို့ပါလားလို့ဆိုလို့ရှိရင်မလိုဘူးပေါ့ဗျာမလိုပါဘူးခန္ဓာကဒုက္ခပင်ကြီးကဒုက္ခသည်ဒုက္ခပွင့်တယ်ဝေစာနေတယ်ဆိုတော့ဆိုဦးဝရိမ့်မိရိမ့်ပါဗျာအဲ့ဒါဘယ်မြေကပေါက်လာတာတော့မေးတော့မှဒကာရမတို့အာယောနိသောမန္တိကာရဆိုတာနှလုံးသွင်းမှားမှုတည်းဟုတော့မြေတည်တော်မိလို့လေမှန်ပါပါဗျာနှလုံးသွင်းမှားမှုဆိုတာကခင်ဗျားတို့ကလူရဲ့နတ်ကဲမြမရဲ့သားရဲ့သမီးရဲ့လေဘုရားမြတ်စွာဘုရားနှလုံးသွင်းမှားခဲ့ကြမှန်ပါပါဗျာလူနတ်မြမပတ္တဝါရရဲ့လို့နှလုံးသွင်းနေကအမှန်မှားခဲ့ကြမှန်ပါပါဗျာဘယ်တော့မှယုံနံဒုက္ခသစ္စာလို့ဥက္ကမောင်မပေါ်ခဲ့ဘူးတဲ့ပေါ်ရပါဗျာဒါဖြင့်နှလုံးသွင်းမာတဲ့မြေကိုခမည်းတော်ကတည်တော်မိရဲ့ကျုံနဲ့နှလုံးသွင်းမာတဲ့မြေကိုတည်တော်မိတော်ကိုဒီမြေပေါ်မှာဘာဖြစ်ပြန်နှလုံးသွင်းမာတဲ့အခါကျတော့ဒကာဓမ္မတို့မသိတဲ့အဝိဇ္ဇာဒီဥသောမျိုးစစ်စိုက်မိတာပဲနှလုံးသွင်းမာတဲ့မြေပေါ်မှာမသိတဲ့အဝိဇ္ဇာမျိုးစစ်စိုက်မိဥက္ကမောင်ကြောက်စရာကောင်းနေတယ်
်ပါဗျာဓမ္မတွေခင်ဗျားတို့တတံမရလုံးနှလုံးသွင်းမှားတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိတ်ကြီးဆိုင်နှလုံးသွင်းကမှားတော့မသိတဲ့အဝိဇ္ဇာကနှုတ်ကလိုက်မလားဘူးလဲလိုက်ပါဗျာဩတဲ့ဓမ္မတွေဘယ်လိုများနောက်တုန်းကဘယ်လိုများတည်တောင်ခဲ့ရပါလိမ့်မလို့ဆိုတော့အိုးနှလုံးသွင်းမှားတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိတ်ဆက်ခဲ့ကြတယ်နှလုံးသွင်းမှားတဲ့မြေပေါ်မှာဝိဇ္ဇာမျိုးစိတ်အဲ့တော့အဝိဇ္ဇာဤအကြောင်းကိုလည်းဥက္ကမောင်ကမှတ်လိုက်အဝိဇ္ဇာအကြောင်းမရှိဘူးလို့မယူလိုက်ပါနဲ့အာယောနိသောမန္တိကာရကြောင့်အဝိဇ္ဇာဖြစ်တယ်မှန်ပါဗျာဒါကိုဟောကြံလို့ပါနော်ဒါပြန်အဝိဇ္ဇာဤအစအာယောနိသောမန္တိကာရကလည်းမှတ်လိုက်ရှမ်းပါအဝိဇ္ဇာဤအစအာယောနိသောမန္တိကာရဟောဒါပြန်သောတောအစအဝိဇ္ဇာတဏ္ဏကဆိုညာတယ်အဝိဇ္ဇာဘယ်ကစတဲ့မွေးရင်ဖြေတတ်ကြပါဗျာဘယ်ကပါလိမ့်မယ်။အာယောနိသောမန္တိကာရ။ဩဒါဖြင့်ဒကာဓမ္မတွေထူးထူးခြားခြားသိတယ်။နှလုံးသွင်းမှားလို့အဝိဇ္ဇာဖြစ်တယ်။မှန်ပါဗျာ။ဘုက္ကမဘာတဲ့လုံး။နှလုံးသွင်းမှားပါဗျာ။အဝိဇ္ဇာဖြစ်တာ။နှလုံးသွင်းမှားလို့အဝိဇ္ဇာဖြစ်တာတဲ့ဒကာဓမ္မတို့ခင်ဗျားတို့လည်းမှားလိုက်တဲ့ဖြစ်ခြင်းကအခုလဲဆရာကောင်းသမားကောင်းနဲ့ကျုံရကျုံရပါရဲ့။ကျုံမင်းကျုံရသလဲမိမိတို့နယ်မြေတွေရောက်သွားပြီဆိုမှဖြင့်တခါတည်းသာဝတ္ထသမီးပဲဓာမီးပဲငန်းကိုပဲငါရှိပဲဆိုတဲ့နှလုံးသွင်းမှားတယ်ကတခါရယုံနာကိုမပေါ်လာတော့ဘူးဒါရယာဒီကားလို့ဆိုလို့ရှိရင်မရှိပဲငွေပဲသာဝတ္ထသမီးပဲရှိပဲမျိုးပဲအိမ်မက်ရပဲတခါရင်လာတော့တာပဲဒါပါပါလိမ့်မယ်နှလုံးသွင်းမှားတော့ကိုဘယ်နဲ့ကြောင့်သူနှလုံးသွင်းမှားပါလိမ့်မလို့ဆိုတော့အိုးအဝိဇ္ဇာကြောင့်ပေါ့ရှင်းမလားရှင်းပါဗျာဒါနဲ့နှလုံးသွင်းမှားမှုကြောင့်ဘာဖြစ်လာအဝိဇ္ဇာဖြစ်ပါဗျာအဲနှလုံးသွင်းမှားလို့ရှင်းမသိတာပိုးလာမှာပါမှန်ပါဗျာမပိုးဘူးလေပိုးပါဗျာမသိတဲ့တရားပိုးလာပြီတဲ့ဒါကြောင့်တရားဓမ္မတို့ခင်ဗျားတို့အဝိဇ္ဇာစနှလုံးသွင်းမှားမှုကလို့မှတ်လိုက်စမ်းပါမှန်ပါဗျာအဝိဇ္ဇာစနှလုံးသွင်းမှားမှုပါဗျာသေးသေးချာချာမှတ်ပါအဝိဇ္ဇာစဆိုတော့နှလုံးသွင်းမှားမှုကဆိုတော့အာယောနိသောမန္တိကာရကလို့စာလို့တော့ဒီလိုပဲရပါတယ်မှန်ပါဗျာပြောကြပါလားမှန်ပါဗျာကောင်းပြီဒါဖြင့်တရားဓမ္မတို့နှလုံးသွင်းမှားမှုကိုဒီဆရာသမားကတော့လောကဘုရားတခင်ကုရမေကြီးကတော့ကတော့မပြင်ပေးတော့ပါဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်အဝိဇ္ဇာချုပ်ဖို့တော့ဥက္ကမောင်မြင်သေးရတယ်မရှိပါဘူးဗျာ။ဒါကမှလေအမှန်ခက်ကုန်မှာပေါ့လားဖြစ်စဉ်ကအမှန်ဆိုးရကုန်မှာပေါ့လားအခုကြည်စမ်းနဲ့ကိုယ်ရင်ကိုယ်ရရောက်သွားတာဒီရောက်လာတဲ့ခါကျတော့ဟာတာရုပ်ဖဲနာမ်ပဲဒါဖြစ်ပြဖဲအနိစ္စတရားဒုက္ခတရားအနတ္တတရားလို့ဆိုတော့ကို့မှာဒီမိတ်ဆွေရင်သင်္ကရင်းနေနဲ့နေမြေလေးကဟန်ကြလာတော့တီးကြတာနှလုံးသွင်းကတော့မှားဘူးကိုယ်ရင်ကိုယ်ရကိုယ်နဲ့ဆိုရောက်သွားပြီဆိုတော့ပြန်သားမလာသေးဘူးလားသမီးပဲသွားတော့ဆိုတာတည်းရတခါတည်းနှလုံးသွင်းမှားမှုတွေမလာဘူးလားမလာပါဘူးနှလုံးသွင်းမှားမှုတွေသာလာမယ်ဆိုလို့ရှိရင်ဖြင့်သစ္စာမသိတဲ့အဝိဇ္ဇာနောက်ကတခါတည်းလိုက်လာမလာပါဘူးမလိုက်ဘူးလားမလိုက်ပါဘူးဒါပြန်အဝိဇ္ဇာဤဖြစ်ခြင်းအကြောင်းဘယ်လိုပါလိမ့်မလို့နှလုံးသွင်းမှားမှုသဘောကျကြနှလုံးအာယောနိသောမန္တိကာရလို့စာလိုက်တော့ဟူအောင်မှတ်လိုက်တာပေါ့ဗျာဒါပြန်ငရဓမ္မတို့အဝိဇ္ဇာဤစနှလုံးသွင်းမှားမှုကဆိုတာရင်းမိကြရင်းမိပါဗျာအဲ့တော့တပည့်ရောနောက်တွန်းကဘယ်လိုများနေခဲ့ကြပါလိမ့်မလို့ဆိုတော့ဘေကကာလမှာနှလုံးသွင်းမှန်ရဲ့လို့ဥက္ကမောင်မလာခဲ့ဘူးမလာခဲ့ပါဘူးမလာခဲ့တော့နှလုံးသွင်းမှမလာခဲ့တဲ့အခါကျတော့မသိမှုကနောက်ကသစ္စာမသိမှုကြီးနောက်ကလိုက်လာမလာပါဘူးမလိုက်ပဲလိုက်ပါဘူးဒါဖြင့်သာဝတိမဲ့ရွှေမျိုးပဲလို့နှလုံးသွင်းကမှားလိုက်ပြီဆမဖြင့်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေမကွယ်သေးဘူးလားကွယ်ပါဗျာကွယ်သွားပြီလို့ဒကာရမတွေသိချင်ချင်မှတ်ကြပါဩဒါဖြင့်ကွယ်သွားတော့အဝိဇ္ဇာကဒကာရမတို့သစ္စာတွေသိသေးရလားသိပါဘူးဒါဖြင့်နှလုံးသွင်းမှားမှုပြီးတော့မြေပေါ်၌အဝိဇ္ဇာမျိုးစိတ်တတန်နေရာလုံးဆက်ခဲ့ကြတယ်မှန်ပါဗျာနှလုံးသွင်းမှားမှုပြီးတော့မြေပေါ်၌အဝိဇ္ဇာမျိုးစိတ်တတန်နေရာလုံးဆက်ခဲ့ပါဗျာအဲအဝိဇ္ဇာမျိုးစိတ်တတန်နေရာလုံးဆက်ခဲ့ကြတယ်ဆိုတာဒကာရမတွေအမှန်မှန်သွားပါပြီနော်ပြီးတော့မှမသိတော့လဲနှလုံးသွင်းကမှားတော့မသိဘူးမသိတော့တကယ်သာတကယ်သမီးတကယ်ပြည့်စုံမှပြည့်ကြလားတကယ်ခင်လိုက်တော့တာဟုတ်ပါဘူး။အင်းဒါပြန်နှလုံးသွင်းမှားတဲ့မြေပေါ်မှာမသိတဲ့မျိုးစိတ်ဆိုင်ပြည့်ကြလားတဏှာရေတွေလောင်းပြန်တော့တယ်ဆိုရင်လည်းမလွယ်ဘူးပေါ့။မလွယ်ပါဘူးဗျာ။ဘ
ဘယ်လောက်များဆိုးလာတာဟုတ်ပါဗျာဒကာရမတို့တို့နောက်တုန်းကအင်းပြမလူလည်းမရှိဘူးဆင်မလူလည်းမရှိဘူးဆင်ငန်းတော်တို့သွားကျင်လို့သွားနေတာပဲဆိုတဲ့အဓိပ္ပာယ်တော့ဖြင့်ရှင်းသွားပြီရှင်းပါဗျာဆင်ငန်းတော်တို့သွားနေတယ်ဆိုတာသဘောကျကြရှင်းပါဗျာအင်းနှလုံးသားမားတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိတ်ကစိုက်ကြပြန်တယ်ဟုတ်ပါဗျာတဏှာကြီးတွေလောင်းလိုက်ပြန်တယ်ဥက္ကမုံရမသိတော့ခင်တာပေါ့ဗျာခင်ပါလားဗျာမခင်ဘူးလားခင်ပါလားခင်နှလုံးသွင်းကမာတော့မသိဘူးမသိတော့ခင်ရောအဲ့တော့ဥပမာပြောကြရင်တော့နှလုံးသွင်းမာတာကမြင်နေတူတူကွာမှန်ပါဗျာအင်းမသိတာအဝိဇ္ဇာမျိုးစိတ်အဲ့ဒီမြေပေါ်စိုက်လိုက်တယ်တူတူကွာနှလုံးသွင်းမာတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိတ်စိုက်လိုက်တယ်ပြီးတော့နှလုံးသွင်းမာတဲ့အဝိဇ္ဇာမျိုးစိတ်စိုက်လိုက်သေးတဲ့ပြင်နဲ့မသိတော့ဘူးမသိသေးတဲ့ပြင်နေတဲ့ဒီဥစ္စာတိသ္ဆာမသိတော့ငါသားပဲငါသမီးပဲငါမိပဲငါဆွေမျိုးပဲဆိုပြီးအယံခင်ချိုက်တယ်မှန်ပါဗျာမခင်ပဲဘူးလားမှန်ပါဗျာဒါဖြင့်တရားဓမ္မတို့မျိုးပေါ်မှာမျိုးစိတ်ဆက်မောက်တဲ့ရည်တွေလောင်းဒီကမောင်ရေဆုံးတာပြီမှန်ပါဗျာသဘေတုံးကစကြတာတုံးတို့ဟိုဘယ်တုံးကလည်းမပြောတော့မပြောပြရစီနဲ့တော့တရားဓမ္မတို့ဖြစ်ခြင်းကဖြင့်အခုဘဝစပြင်နိုင်ပြန်သူစားရတာဖြင့်ရှာမလို့လောက်ပဲခင်ဗျားတို့ကြာခဲ့ပြီလို့ဆိုကြပါစို့တော့မှန်ပါဗျာ။ခိုင်းတာဖြင့်ဓမ္မတို့နှလုံးသွင်းမရမြေပေါ်မှာဝိဇ္ဇာမျိုးစိတ်ဆက်ခဲ့ကြ။မှန်ပါဗျာ။တဏှာရည်တွေရောမှန်ပါဗျာ။တဏှာရည်တွေလောင်းတဲ့အခါကျတော့တဏှာရည်ဥသောအကြောင်းတရားသာရှိမယ်ဆိုတော့ခန္ဓာပင်ပေါက်တယ်မပေါက်တဲ့။မှန်ပါဗျာ။ဟောခန္ဓာပင်ပေါက်လာရင်ဓမ္မတို့တဏှာကြောင့်ခန္ဓာဖြစ်ရတာကိုမှန်ပါဗျာ။တဏှာသမှုရိယာချုပ်သွားတဲ့ပုဂ္ဂိုလ်များခန္ဓာလာရင်လို့ထုံးစံရှိရတယ်။မှန်ပါဗျာ။တဘောပါကြ။အာမေန်ပါဗျာ။သနာသမှုတရားသာချုပ်ကြည့်ပါခင်ဗျားတို့။ဘယ်တော့မှခန္ဓာပင်မပေါက်ဘူးဆိုတာဥက္ကမုံသိကြ යි တာ။သိကြပါဗျာ။သမှုတရားသစ္စာသာချုပ်ဥဝဒုက္ခသစ္စာလာသေး။မှန်ပါဗျာ။ဒါရာဖြင့်တဏှာရေလောင်းလို့ခန္ဓာပင်ပေါက်ပေါ့။ဒါကြောင့်အခုဒကာဓမ္မတွေမှာခန္ဓာ၅ပါးကြီးရပြီးဒီကလာထားကြတော့ဒီခန္ဓာ၅ပါးကြီးတွင်နဲ့အဲယူဘခန္ဓာကြီးတွင်နဲ့ပဲဒီဘက်ကနာကြီးအတွက်နဲ့ဒကာရမတို့ခီတို့ဖဏတ်တို့ခြုံတယ်တို့ယုံတယ်တို့ဟာဒါဒီဘက်ကနာကြီးအတွက်ရှိဘူးနေရတာမှန်ပါပါဗျာခီတို့ဖဏတ်တို့ခြုံတယ်တို့ယုံတယ်တို့ဟာဘုရုအတွက်ပါလိမ့်မှန်ပါပါဗျာဟိုနေ့တိုင်းမှာဒကာရမတို့စားစရာတောက်စရာဝယ်လိုက်ရတဲ့ဖြစ်ချင်းတွေကားလို့ရှင်မပြောပါနဲ့အဲ့ဒါဝေဒနာခန္ဓာခွန်ဆက်နေရတာမှန်ပါပါဗျာခီတို့ဖဏတ်တို့ခြုံတယ်ယုံတယ်ကယူဘက်ကနာခွန်ဆက်နေရမှန်ပါပါဗျာယူဘက်ကနာပေးတဲ့ဒုက္ခတွေပေါ့ဗျာမှန်ပါပါဗျာအဲသမ္မတမှုတွေဒီကားလို့ဆိုလို့ရှိရင်ဝေဒနာခန္ဓာခွန်ဆက်ရအဲနေရင်ကြောက်တဲ့ပြီးကာလမှတ်တာပြီးပညာတွေသင်နေရတာကလည်းဒီခန္ဓာကြီးအတွက်သင်ရခန္ဓာပညာလို့ကိုလုံးနေကြရတယ်မလို့ရပဲဘူးလားအဲ့တော့စေတနာနဲ့လည်းဒီကာရမတွေသွားရလားပြောရဆိုရဆိုရလုပ်တွေကမလို့ရပဲဘူးအဲဒါကြောင့်ဝိညာဉ်နဲ့ခန္ဓာကလည်းနေရာတိုင်းမှာလျှောက်ပြီးဒီကလသိနေရတော့ဩဒီခန္ဓာ၅ပါးဒီဥသောပင်ကြီးပေါက်လာပြီဒီကနေ့ငါးပါးကြီးကိုဒကာရမတို့ကြေလည်အောင်အခွန်ဆက်နိုင်ကြပါမလားခဏငါးပါးဤဘက်ခန္ဓာတစ်ခုတည်းကိုပဲခင်ဗျားတို့ကြေလည်အောင်ခြုံတယ်ယုံတယ်ဘယ်တော့ပြည့်စုံအောင်ပြေးနိုင်တော့မပြေးနိုင်ပါဘူးခေါင်းကပင်နေရလာကနေရပြီးမိုးရလာကမလာပဲဘူးလားမလာပါဘူးအဲဒါတွေပြီးသွားပြီးရှင်းနေကြတယ်သူဝှစ်ရှင်နေပြည့်ကျင်နေလို့ရှိသေးရလားမာသူကိုပဲလှည့်ပြီးခွန်ဆက်လို့ကိုမပြီးနိုင်ဘူးဝေဒနာခန္ဓာခွန်ဆက်ရတာဆိုတော့ကတော့မပြောပါနဲ့တော့ဒကာရမတို့နုရေဓမ္မဘုရားရှင်နဲ့ဆိုရင်လဲဝေဒနာခန္ဓာခွန်ဆက်ရပြန်ကောင်းတာလေးမှဆိုရင်လဲဆိုတော့ဝေဒနာခန္ဓာခွန်ဆက်ရဒါကလည်းအားရလေရှိသေးလားဟုတ်ပါဘူး gain ဒါဖြင့်ဒကာရမတို့ခွန်သာဆက်ပြီးကြလာနေရတဲ့ဒီဟာကြီးကအုံမှုနာမှုသိမှုများရက်ကလားမရပါဘူးခန္ဓာ၅ပါးကလေမရပါဘူးအုံမှုနာမှုသိမှုလည်းမရဘူးသောကပရိဒေဝဒုက္ခဒေါမနသတွေကသူကပေါက်ပွားမလားဘူးမရပါဘူးဩဒီပင်ကြီးကလည်းဥက္ကမောင်စဉ်းစားပါမြေကလည်းမြေဆိုးဗျမရပါဘူးမျိုးစိတ်ကလည်းရုပ်တမမျိုးစိတ်မရပါဘူးရေကလည်းရေဖုတ်တင်နဲ့လောင်းမရပါဘူးအဲဒါမကောင်းတဲ့ပင်ကြီးပေါက်ပြီးမကောင်းသေးတဲ့ရေသေးလိမ့်မယ်ဆိုတဲ့ဥစ္စာပြန်သံသရာမရှိနဲ့တော့ဒီတိုင်းဖြစ်ရမှာပဲမရပါဘူးတဘောပါကြ။မှန်ပါဗျာ။အော်ဘုန်းကြီးကဓမ္မတွေအခုပဲရှင်းနေမြဲရအောင်လို့အိုးမကောင်းသေးမကောင်းမွန်းတွေကိုစုံမှုဖြစ်။မှန်ပါဗျာ။ဥက္ကမောင်စုံလို့ဘူးလားဗျာ။ဝေးစားလို့။ဟမ်။ဝေးစားလို့။ဝေးစားလို့ဘာများလို့သေးတယ်။လို့ပါဗျာ။ဘာမှမလို့ကြတာဓမ္မတွေဘာလို့ဒီလိုစုံမျိုးဘူး။ဟုတ်လား။ပြည့်စုံမရှိလို့ဘူး။
အိမ်ရမကောင်းလို့ပူအလိုအတိုင်းမပြည့်စုံလို့ပူဆိုတာဒီခန္ဓာတွေကသီးပွန့်လာတာကြီးမှတ်ပြီးတော့မှန်ပါပါဘုရားအဲဒီခန္ဓာကြီးကသီးပွန့်လာတာဟူသေးဟာလေနောက်ထပ်များပေါက်လို့ရှိရင်လည်းဥက္ကမောင်ပါရိဘာဘွဲ့မှာပေါက်မလို့ဆိုတော့ပူသီးပူဘွဲ့မှာပွန့်အောင်မှာပဲမှန်ပါပါဘုရားတပည့်ကြရပါဒီပင်ကြီးကပြီးတာပွန့်တာတွေနောက်ဆက်များပွားအောင်မယ်ပြိုးကြအောင်မယ်စိုက်ကြအောင်မယ်ဆင်ဖြင့်ဒီထက်ကသီးလာတာ96ပါးယောဂဝေဒနာသီးတွေသောကပရိဒီဝဒုက္ခဒေါမနသာသီးတွေသရဗျာတိမရဏအသီးတွေခန္ဓာကြီးရဲ့သီးထွက်လာတာမှန်ပါဗျာဒါတွေကကြာပြီးပင်ပေါ်အောင်မယ်ဆိုလို့ရှိရင်ဒကာရမတို့ကျက်ပြေမင်္ဂလာရှိတဲ့အပင်တော့ပေါက်เสียမြင်မောင်မြင်ပါဘူးဗျာမြင်သေးရလားမြင်ပါဘူးတကယ်ကိုပဲသာသမီမောင်များပေါင်းဆိုတဲ့အဲတုတ်တံပို့ရတဲ့အသီးမျိုးသာပွင့်လာမယ်ပေါက်လာမယ်ဆိုတဲ့ဥစ္စာဥဝမသိကြဘူးလားသိကြပါဗျာသဘောပါကြဒါရင်ဘုန်းကြီးတွေကဓမ္မတွေဒီဒီပင်ကြီးကဒါတော့သိုးပါလားဆိုတာတော့သိတော့ပါပြီခန္ဓာပင်ကြီးရတယ်ဩပါရီလောင်းလို့ကြီးပွားလာတာပါလေပါရီပါဗျာဩဥက္ကမောင်တို့ကတဏှာနဲ့ဆူတောင်းတာကိုမှန်လားပါဗျာသိလို့တောင်းတာလားမသိလို့တောင်းတာလားမသိလို့တောင်းပါဟာဒါဖြင့်သူမျိုးစိတ်ကလည်းအဝိဇ္ဇာမျိုးစိတ်ကြီးပဲမှန်ပါပါဘုရားသူမျိုးစိတ်ကအဝိဇ္ဇာမျိုးစိတ်ကြီးဖြစ်ပြီးဒီကလာနေတော့မသိဘူးမသိတာဘာလို့ကြာမသိပါလိမ့်မလို့မေးလိုက်ကြမှာနှလုံးသွင်းလာမှမှန်လို့တပည့်ကြဒါကမှမှန်တာနှလုံးသွင်းမှမှန်ပါဘုရားဒါဖြင့်နှလုံးသွင်းမှမှန်ကြရမြင်းနဲ့ဒူးတယ်မသိတာကမျိုးစိတ်နဲ့ဒူးတယ်မျိုးစိတ်ကိုရေအကူကြီးပေးနေတာကရေလောင်းနဲ့တဏှာနဲ့တူတယ်။အဲ့ဒီတဏှာကြောင့်ခန္ဓာပင်ကြီးတဏှာကဆူတောင်းတော့ခန္ဓာပင်တွေပေါက်လာ။ပေါက်လာတော့ဥဝိနာဘိသေဘိတွေသိလာတာ။ကိုယ်စိတ်ချုပ်ပါယောဂဝိနာတွေရောသိပါပြီ။သောကပရိဒိဝဒုက္ခဒေါမနသာတွေရောသိပါပါဘုရား။အမှန်လေဒီပင်ကြီးအခုလည်းသီးတုံးပွင့်တုံးမဲ့တရားဓမ္မတို့မှန်ပါပါဘုရား။အင်းမျိုးစိတ်ကြရင်တော့ပေါက်လေဦးမဲ့ဆိုရလေသတိထားစမ်းပါ။မှန်ပါပါဘုရား။မျိုးစိတ်ကြရင်ပေါက်ပါဘုရား။နောက်ကပေါက်ခဲ့တဲ့ပင်မောင်းကိုရေတွက်နေရလားရတယ်ပါဗျာဒီတခါဒီသီးတွေပွင့်နေရဒီခါပေါင်းမယ်ရှင်ဖြင့်ဒီခန္ဓာမျိုးပဲလာတယ်ဥမဲ့စရုပ်စာဖြင့်ညင်းစရာမရှိအောင်မှန်ညက်ပါပဲမှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်ငဃရမတို့လက်ရှိခန္ဓာကြီးအသီးတွေပွင့်နေသွန်သုံးသွားအောင်ဒီကောင်ရဲ့မြေပြင်မရမှန်ပါဗျာယောနိအာယောနိတောမနတိကာရပြင်လိုက်မှပါသာလင်အာယောနိတောမနတိကာရသွားတော့မယ်မှန်ပါဗျာအဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှပဲနေရကြတော့တဏှာကလည်းအလောဘဖြစ်မှဒါမှခန္ဓာစသိမ်းတော့မှန်ပါပါသဘောပါကြဒါဖြင့်ဒကာရမတို့အဝိဇ္ဇာကလေးကြောင့်လာတဲ့ဘုံတွေအာယောနိတောမနတိကာရကြောင့်နော်အာယောနိတောမနတိကာရကြောင့်ဝိဇ္ဇာဖြစ်တယ်ဝိဇ္ဇာဖြစ်လာလို့ရှိရင်တဏှာကမနေတော့ဘူးတဏှာသာရှိလို့ရှိရင်ခန္ဓာဝင်ပေါက်ဖို့ရတယ်ဥက္ကမောင်မငင်းနဲ့တော့ညမလို့လေလားတဏှုရိယသစ္စာရင်းဟူသောအကြောင်းတရားပေါ်ပေါက်တိုင်းဒုက္ခသစ္စာခန္ဓာပင်ကြီးကဝေရှားလာတော့တာပဲမှန်ပါဗျာဘုရားဓမ္မတွေကြည်စမ်းတနေချာဘုဝိနဘေသေဘေတွေဝိုင်းပြီးကြလာကြီးထွားလာလိုက်တာကိုယ်ခန္ဓာကိုကြည့်လို့ရှင်မငယ်မူငယ်ဥတွေကိုရှာတွေ့ကြသေးရဲ့မှန်ပါဗျာအင်းဒီခန္ဓာဒီပင်ကြီးဒီကားလို့ဆိုလို့ရှင်ဖြင့်တနေ့ဆက်ဆွေးမြေ့ပြီးကြလာလာတယ်ဆိုတော့ဘောကြရပါဘူးသူထဲမှာလည်းဆွေးသဆွေးမြေ့နေတယ်သူထဲမှာသောကပရိဒီဝဒုက္ခဒေါမနသတိခန္ဓာကြီးထဲမှာခဏခဏဒီသီးပွင့်နေကောမလာဘူးလားရပါပါအင်းဒါတွေကအပင်သောကပရိဒီဝဒုက္ခဒေါမနသလာလို့ရှိရင်ဖြင့်နောက်အပေကောင်အပေသီးတွေပွင့်ဦးမှာသီးဦးမှာတွေရှိသေးတယ်နော်မရှိပဲဘူးလားရှိပါပါဒီကကြပါဘူးကေဒီခန္ဓာကြီးကထွက်ပြီးကြတယ်သီးပွင့်နေဆွေးမြေ့ဥက္ကမောင်လွဲပါရပါမလဲလို့ရှိရင်နောက်အပေခန္ဓာကြီးကလာမလားမလာဘူးလာပါပါအဲ့ဒါကြောင့်ဒကာရမတို့ခင်ဗျားတို့အယုတ်ဆိုးနေတဲ့အရှင်းရာကာရကဖြင့်တသံတရားလုံးတပည့်တွေတို့ဘယ်လိုများနေခဲ့လို့ဘယ်လိုများထိုင်ခဲ့ပါလိမ့်မတုံးလို့ဆိုတာဒီနေ့ဖြင့်ပေါ်ပါပြီမှန်ပါပါဗျာနှလုံးသားမှားတဲ့မြေပေါ်မှာမသိတဲ့အဝိဇ္ဇာမျိုးစိတ်စိုက်ပြီးဒီကလာတဏှာရိဥသောရေတွေနဲ့လောင်းကြတော့ကိုခန္ဓာပင်တွေဟာတခါတော့ပေါက်လာဒီခန္ဓာပင်ကြီးကပေါက်လာပါဆိုအပ်ဖြင့်လည်းခန္ဓာကဒုက္ခသစ္စာမှန်ပါပါဒုက္ခသစ္စာတွေကပွားနေသေးတယ်ဟာလေဒုက္ခမောင်ရဲ့ဒုက္ခပဲဖြစ်မှာပဲမှန်ပါပါဗျာဒုက္ခသည်ဒုက္ခပင်ကြီးကသိပွင့်လာရင်လဲဒုက္ခတော့လာမှာမဟုတ်ဘူးမှန်ပါပါဗျာဒုက္ခသည်ဒုက္ခပွင့်နေပဲအဲဒုက္ခသည်ဒုက္ခပွင့်နေကအောက်မြေပေါ်ကြပြီးအာယောနိတေအမေရိကာရမြေပေါ်ပြန်ချအောင်မယ်ဆိုပေါအောင်ပါပေါအောင်ပါဗျာပေါ့ပဲဘူးလားအဲအာယောနိတေအမေရိကာမြေပေါ်ကြပြန်ပေါ့ရင်အရင်လိုပဲရောက်ရခင်းတဲ့တဏှာကလောင်းမှာပဲလောင်းလို့ရှိရင်နောက်ကနာပင်ကြီးရောပေါ့ပါပေါ့ရင်သိပွင့်ပြီးကြလားအာယောနိတေအမေရိကာရမြေပေါ်ကြအောင်မယ်ပါဒီလိုလဲပြိဿသမုပ္ပါဖြစ်သေးတယ်လို့ဖခင်ကဟောတယ်မှန်ပါပါဗျာ
တပည့်ကြကြရပါဗျာအာတရားဓမ္မတွေဒီလိုကိုယ်เจ้าကိုပြန်ရောက်ပြီးကြတာမတွေးတော့ပါဘူးဆိုရင်ဖြင့်ခင်ဗျားတို့ဒီအမတန်မှအသိလိမ္မာနဲတဲ့ပုဂ္ဂိုလ်တွေလို့ဆိုလိုက်မဆိုလိုက်ဆိုပါဗျာအဲဒါဖြင့်အခုတတ်နိုင်တဲ့ခြေနေဖြင့်ဘုန်းကြီးတို့ကလည်းအမိဖားတွေရှင်မင်းရကမတော်ဘူးဒီမရှိတော့ပြောပြပါမယ်တဲ့ဟောရီပင်ကြီးကနောက်ထပ်အသီးမပွင့်ဖို့အရေးကြီးတယ်မှန်ပါဗျာတပည့်ကြမှန်ပါဗျာဒီပင်ကြီးကဒီပင်ကြီးကိုကတိကလည်းနောက်ထပ်သီးဖို့ပွင့်ဖို့သူ့ကိုတခါတော့ဘာမှမပြုစုဖို့သူ့ကိုမခင်တွယ်ဖို့ဒါသိရေးကြည့်လာပြီမှန်ပါဗျာရှင်းကြလားရှင်းပါဗျာဒါပင်ဒကာရမတို့ဒီပင်ကြီးကိုသိစေခြင်းလို့ရှင်းဖြင့်တဏှာရေလည်းမလောက်နဲ့တပည့်ကြမှန်ပါဗျာအင်းအဝိဇ္ဇာမျိုးစေ့လည်းမရှိစေနဲ့နှလုံးသားမှန်နဲ့မြေလည်းမရှိစေနဲ့တပည့်ကြဒါဖြင့်မြေမရှိမျိုးစီမရှိမြေမလောင်းတော့ဘူးဆိုရင်ဒီပင်ဟာဘုရားပေါက်ပါဦးမလားပေါက်ပါပါဘုရားဒါဖြင့်ယနေ့ကစပြီးကလည်းမြေကစပြန်လိုက်ရနှလုံးသားမှားနေတာကြီးကိုနှလုံးသားမှန်ပြန်လိုက်လို့ရှင်ဖြင့်အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှာပဲမှန်ပါဗျာတဏှာဆိုတဲ့ရေကလည်းအာလောဘသွားဖြစ်မှာမှန်ပါခန္ဓာကလည်းခန္ဓာကလည်းဒုက္ခသစ္စာကလည်းဒုက္ခသစ္စာဖြစ်ရတော့မှန်ပါသဘောပါကြဗလားမှန်ပါဗျာမြေကစပြင်ရမှာနော်မြေကအာယောနိသမဏိကာရမြေကိုယောနိသမဏိကာရဖြစ်အောင်လုပ်အဲ့ဒီမြေရှိနေအဲ့ဒီမြေရှိလာပြီးရှင်မဖြစ်အဝိဇ္ဇာမျိုးစိတ်ကလည်းဝိဇ္ဇာမျိုးစိတ်ဖြစ်ရတဏှာရေမလောင်းတော့ပါဘူးလို့ဆိုဖြင့်တဏှာကအလောဘဖြစ်ရတပည့်ကြအဲ့ဒီကဲလို့အလောဘဖြစ်ပြီရှင်မဖြစ်တရားဓမ္မတော့အလောဘဆိုတာခန္ဓာမလို့ခြင်းတာမလို့ခြင်းတာဆိုတော့ခေါင်းကအစိတ်ခန္ဓာပင်ကြီးကအဲတခါတည်းသေးပြောက်ပြီးဒီကလာအမြင့်နေတဲ့ကွာအသေးပွင့်နေတဲ့ကွာအလုံးစုံကိုရှာမတွေ့တဲ့အစီမရောက်ပြီ။ရောက်ပါပြီ။အဲဒါနိဗ္ဗာန်ပဲဆိုတာသဘောကျ။ရောက်ပါပြီ။ဩဒါဖြင့်ဥပအောင်ဒုစရတော်တော်ရေးကြည့်ပါလား။ရေးပါပါဗျာ။ဒါဖြင့်အာယောနိဒမနတိကာရကိုဘာလို့ကြမလဲ။အဲယောနိဒမနိကာရလုံးလိုက်ပြီနဲ့ဖြင့်လေတဲ့ဒီကတိတို့ကိုမြတ်ရွှေတို့ဝိဇ္ဇာတော့ဖြစ်ရတယ်မဟုတ်ဝိဇ္ဇာဖြစ်လို့ရှိရင်ဖြင့်ဝိဇ္ဇာဉာဏ်ရောက်လာတဲ့ပုဂ္ဂိုလ်ကလိုခြင်းဆိုရရှိသေးရဲ့ရှိပါဘူးမလိုခြင်းတော့သူအလောဘဖြစ်သွားတယ်အလောဘဆိုတော့မလိုခြင်းတော့လာရင်းနဲ့တပင်တည်းအလောဘဆိုတော့မလိုခြင်းတော့မက်ပဲမက်လာရင်းနဲ့တပင်တည်းဒီခန္ဓာပင်ကြီးကတရားဓမ္မတို့ပောက်ခွင့်ပောက်ရေးရှိသေးရဲ့ရှိပါဘူးဗျာဩော်ဒါဖြင့်သတ်သိမ့်နဲ့ဤတော့ဖြင့်ရဘောလို့ဆိုရခြေနဲ့ပလားဒါဖြင့်ဒီနေ့ဟောမယ့်တရားစီဥက္ကမောအာယောနိသမဏတိကာရကိုယောနိသမဏတိကာရပြင်လဲရလို့ရှိရင်ကြံသုံးခုပြင်ရမလို့တော့မလို့ပါဘူးခင်ဗျာလွယ်သေးလားမလို့ပါဘူးခင်ဗျာအာယောနိသမဏတိကာရကိုပြင်လဲရင်ဘယ်နဲ့တော့ယောနိသမဏတိကာရဖြစ်တော့အဝိဇ္ဇာမျိုးစေးလဲဝိဇ္ဇာဝိဇ္ဇာဖြစ်သွားလို့ပြီးသွားရောတဏှာရေလည်းမလောင်လို့အလောဘဖြစ်သွားတာအလောဘဖြစ်လို့ရှိရင်အလောဘဆိုတာမလို့ခြင်းတာမလို့ခြင်းတာမဲ့ဖယ်မဲ့လာနေတဲ့ပြင်နေတဲ့ခေါင်းကမကောင်းတဲ့ခန္ဓာမျိုးစိတ်ခန္ဓာဝိညာဉ်ပေါက်ရောက်ပြီးဒီကာလစီကန်းနိုင်လေရတယ်။ဒါရင်ဒါဖြင့်ဒကာရမတို့အဝိဇ္ဇာအမြစ်ကိုဖြတ်ကြဆိုတော့ဘာဖြတ်မှာအဝိဇ္ဇာဖြတ်ပါဗျာ။ဒီကောင်လေးနဲ့အရေးကြီးတာပေါ့ဗျာ။အဲဒါအရင်တော့အဝိဇ္ဇာဖြတ်အဝိဇ္ဇာဖြတ်တဏှာဖြတ်လို့ပြောတယ်။မဟုတ်ဘူးဒီနေ့ဟောမယ့်တရားကအဝိဇ္ဇာအမြစ်ဟာဘာလို့လို့အာယောနိသမဏိကာရအဲအဲ့ဒါကိုကျွတ်ကယောနိသမဏိကာရနဲ့ဖြတ်လိုက်လို့ရှင်အဝိဇ္ဇာဖြတ်ဖို့လည်းမလိုဘူးတဏှာဖြတ်ဖို့ပေါ့မလိုပါဘူးခိုင်းဒါဖြင့်ဒကာရမတို့ဩဒီဥစ္စာထူးထူးဆန်းဆန်းပါပဲလားဆိုတော့အင်္ဂုတ္ထဝလာတာလို့မှားမှန်ပါဗျာတပည့်ကြကြဘယ်ကလာပါလိမ့်မလိုပါဘူးအင်္ဂုတ္ထပါဠိတော်ကလာတာလို့ဒကာရမတွေကမှတ်ထားလိုက်တော့ဩတို့တသံတရားလုံးဟာဖြင့်နှလုံးသွင်းကြရမှာမပန်ခဲ့ပါလားဆိုတာသိကြခဲ့တယ်။သိကြပါဗျာ။ဗံမယရှိတာဘယ်နဲ့ရောက်မရှိကြပါလိမ့်။နှလုံးသွင်းပန်ခဲ့လို့ဥပါရင်လို့ဆိုရိုက်ပါရော။ဘယ်နဲ့ဆိုကြ။နှလုံးသွင်းမှာတော့မဟုတ်တာကြီးပေါ့မဟုတ်ပသမဟုတ်တာဆိုတဲ့ဝိဇ္ဇာလာတာပေါ့။မဟုတ်တာသိနေတဲ့ဝိဇ္ဇာလာတော့မဟုတ်တာကိုပဲရမ်းခင်တဲ့တဏှာကလာမှာပဲ။အဲရံခင်တဲ့တဏှာလာလို့ရှင်ပဲရံဒုက္ခကြီးကလာတော့မှာပဲမှန်ပါဗျာမလာခြင်းမလာပါနဲ့ဆက်တားလိုက်စီလို့မှန်ပါဗျာသဘောပါကြမှန်ပါဗျာကောင်းပြီဒါဖြင့်ယနေ့ဘာလို့อ่ะရှင်ဥရာရတော့ဖြင့်ယနေ့ဟောရတော့မယ်မှန်ပါဗျာရှင်ဥရာရဟောရတော့မယ်ဆိုတော့သူဘာလို့နေတယ်ဆိုတဲ့အဓိပ္ပာယ်ယနေ့ရှင်းပါပြီရှင်းပါဗျာရှင်ဥရာရ तू
ဖြစ်ပြတဲ့အတုဝိရိကလာနေရတော့လဲနှလုံးသွင်းကမမှန်သေးတော့မဲ့ဖို့မရဘူးသဘောကျဒါဖြင့်သူ့စီသူ့ကိုနှလုံးသွင်းမှန်ပြင်ပေးဖို့မှန်ပါဘူးဒုက္ခမောင်အရေးကြီးပြီမှန်ပါဘူးဒဂရမတို့ဘာပြင်ပေးရမလဲနှလုံးသွင်းပါဗျာအဲအလုံးတရားနာတဲ့ဒဂရမတွေလည်းအကုန်ပြင်ရမှာမှန်ပါဗျာနှလုံးသွင်းမှန်တော့ပြင်ရတော့မယ်မှန်ပါဗျာနှလုံးသွင်းမှန်လေးပြင်လိုက်လို့ရှင်အဝိဇ္ဇာချုပ်တော့လို့ဆိုလို့လေလားမှန်ပါဗျာအဲကနာရုပ်သိမ်းတယ်လို့ပေါ့မှန်ပါဗျာမလိုတော့ပါခန္ဓာသိတဲ့သွားပေတော့လို့ကနှင်းရလို့သိလားမှန်ပါဗျာ gain ဒါဖြင့်ဒဂရမတို့နေရာကြပါဗောနေရာကြပါပြီနေရာကြပါပြီတဲ့နှလုံးသွင်းမှန်ဖြစ်ဖို့အရေးဟာဖြင့်အကြီးဆုံးအရေးထားချက်ဆိုတော့မှန်ပါပါနှလုံးသွင်းမှန်ဖို့အရေးဟာအကြီးဆုံးအရေးလို့ခွန်ကြီးတွေကဓမ္မတွေမှတ်လိုက်စမ်းပါဩော်ဒီဥစ္စာအမှန်နာကြီးကြီးနဲ့ထောင်းတော့မှတန်ဇေယရေတော့မြေဖြတ်တာနှလုံးသွင်းမှန်ဖို့ပါလားမှန်ပါပါပေါ်ကြပေါ်ပါပါတန်ဇေယရေတော့မြေဖြတ်တာနှလုံးသွင်းမှန်ပါပါအရင်တော့ဝရဏမရရာဝိဇ္ဇာနဲ့တဏှာလို့မှတ်ထားကြနော်အခုဝိဇ္ဇာတဏှာရဲ့တဲ့အရင်ကြတာတွေ့ထားပြန်ပါပါလိမ့်မယ်အာနိတမေကာရကြောင့်ဝိဇ္ဇာဖြစ်တာဟုတ်လားဝိဇ္ဇာကြောင့်တဏှာဖြစ်တယ်တဏှာကြောင့်ခန္ဓာဖြစ်တယ်ဆိုတော့ဥက္ကမုံရှင်းလို့ရှင်းပါတယ်မရှင်းသေးဘူးလားရှင်းပါတယ်အကြောင်းကျိုးဆက်ကြည့်ကြမှာနှလုံးသွင်းမမှန်တာဒီဒဂရမတို့နှလုံးသွင်းမမှန်တာနှလုံးမမှန်ခြင်းကြောင့်ဝိဇ္ဇာဖြစ်ရတယ်ရှင်းမလားနှလုံးသွင်းမမှန်ခြင်းကြောင့်ဝိဇ္ဇာဖြစ်ခြင်းကြောင့်တဏှာဖြစ်ခြင်းကြောင့်ခန္ဓာပင်ပေါ်ရတယ်ဆိုတော့ဒီလိုလားဒီတဲ့ဘူရှင်းစရာမလိုတော့မရှိပါဘူးဘုရားဦးနဲ့နေရာကြရလားကြရပါဘူးကာယအလုံးကာယဓမ္မတွေတသံနေရာလုံးဒီခန္ဓာကြီးဘယ်တော့မှမပြတ်ခဲ့တာမှန်ပါပါဘုရားအခုအသေးခန္ဓာကြီးချပြီးကာလအခုပေတဲ့ဒုက္ခသစ္စာခန္ဓာကြီးကိုမရဏမိဒုက္ခသစ္စာလို့ဆိုပြီးမသေးကြဘူးလားသိပါပါဘုရားဒါလည်းဘာသစ္စာလဲသိပါပါဘုရားအဲမရဏပြီးတော့ဇာတိပြီးဒုက္ခသစ္စာချက်ချင်းထမ်းရတာမှန်ပါပါဇာတိဒုက္ခသစ္စာချက်ချင်းမလာဘူးလားမှန်ပါပါဩော်ဒကာဓမ္မတို့ဒီပကုံးပေါ်ကဒီထုတ်ကြလိုက်တော့ဟိုပကုံးဟိုဘက်ပကုံးပေါ်မှာအထုတ်တစ်ခုပေါ်ရောက်လာတော့သူ့ပကုံးတော့ဝင်နေပြတ်သေးရလားမှန်ပါပါကဲကမောင်ကျင်းနပ်ကျင်းနပ်တက္ကံတရားလုံးဘယ်လိုများနေခဲ့ရအောင်ဥဝန္ဒနာဖြစ်နေနေခဲ့ရတယ်ခင်ဗျရှင်းမလားတန်တရားလုံးဘယ်လိုနေခဲ့ရမနာပါဘူးသုတိခန္ဓာကြီးနဲ့ချရပါဗျာဘာခန္ဓာထက်ထမ်းရဇာတိခန္ဓာပါဗျာပြိစ္ဆေခန္ဓာကြီးပေါ့ဗျာဇာတိပြိစ္ဆေခန္ဓာကြီးဆက်မထမ်းရဘူးလားဇာတိပြိစ္ဆေခန္ဓာကြီးထမ်းပြီးဇရာခန္ဓာကြီးကိုထမ်းပါဗျာအဲဇရာခန္ဓာကြီးထမ်းပြီးကာလကဲဇရာတော်တော့ပါပြီဆိုတော့ဗျာတိခန္ဓာချက်ထမ်းအနာရုပ်ခန္ဓာကြီးကိုပုဂ္ဂိုလ်အမိနဲ့မထမ်းရဘူးလားအဲထမ်းပြီးရင်လည်းမရဏခန္ဓာကြီးကိုချလဲချပြီးပါရောမရဏခန္ဓာကြီးထမ်းရင်တခါရကံကမင်းနေရတော့ဆိုပြီးချလိုက်တာပဲချပြီးဘုရားခန္ဓာဇာတိခန္ဓာပြန်ထမ်းတာတန်မြတ်ခရီးတယ်ဝန္ဒသမလူစေဖြစ်မှာဘယ်တော့မှလွတ်ခဲ့ကြတယ်ဒီတခါဖြင့်တရားဓမ္မတို့မလွတ်လောက်ကြိုးစားဖို့အချိန်လေးရောက်နိဗ္ဗာန်မဲ့လက်ရှိကိုယ့်ကိုယ်လဲဝန္ဒသမကျွန်းဘွားကြီးမှလွတ်ကျင်တဲ့စိတ်ကလေးများပေါ်ကြမယ်ဆိုရင်ဖြင့်ခင်ဗျားတို့တော်တော်လေးတော်လာတဲ့ပုံကိုယ်တွေပဲလို့ဆိုရမှာရှင်းရရှင်းပါဘုရားမောင်မသိသေးတဲ့ပုဂ္ဂိုလ်ကခြေဆံလက္ခဏာနတ်စုတောင်းမြမစုတောင်းစကြဝဠာမနတ်စုတောင်းတော့အိုဒီခန္ဓာပြီးဟိုခန္ဓာထမ်းရပါလို့ဤမှန်ပါပါဘယ်နဲ့တော့တဲ့ဒကာဓမ္မတို့ခင်ဗျားတို့ကဘယ်နဲ့ဖြစ်နေတုံးဆိုတော့ကုလီတွေမနဲ့တိုင်ကြတဲ့ရေပန်းလေးတခါတည်းသူတို့အိမ်ညာထိုးသလိုအိမ်ကြီးမှာထိုးသလိုဒီနေ့ဖြင့်အောင်ပန်းမယ်ဆိုသူအောင်ပန်းကအထုံးမြတ်မြတ်ထမ်းဖို့ကိုမှန်ပါပါဘုရားရင်မိမလားသူ့အမှန်ကပါပါလိမ့်အမရေဥက္ကမောင်ထိုးရင်လေလားခင်မထိုးချင်ပါဘူးရင်မိကြလားအဲတရားဓမ္မတို့စဉ်းစားကြည့်ပါမြင်တယ်ဓမ္မကအင်းမြင်တယ်မှာအင်းပန်းလေးပါလေထိုးလာတာဘယ်တော့ပါလိမ့်မြန်မြန်ပေးအောင်အထုံးမြန်မြန်ထားအထုံးမြန်မြန်တန်မြန်မြန်ပေးအောင်လို့ဒီလိုပဲမရဘူးလားရပါပါကိုင်းဒါဖြင့်ဒီဥစ္စာသူ့မှာအဲ့ဒါမသိသေးတော့ဒါသူ့မှာမင်္ဂလာရှိတဲ့နေ့လေတောင်အောင်းမိလေမှန်ပါပါဘုရားဘယ်လိုများအောင်းမိမင်္ဂလာရှိတဲ့နေ့ပါဘုရားအင်းခင်ဗျားတို့လည်းဘုရားရှိခိုးသွန်ပြီလူပြင်းနဲ့ပြင်းချင်းချင်းခံစားရပါလိမ့်များသွားတောင်းတော့ဒီနေ့တော့ဘုရားရှိခိုးရတယ်မိမ့်မင်းရှိရှိရှိတယ်
ဒီလိုတော့လာတယ်မလာဘူးလားလာပါဘူးအင်းဘာလို့အထုံးမြတ်သားထမ်းဖို့ကိုစူတော်ပြေးခြင်းလို့မှန်ပါပါကုလီစုတောင်းမှန်ပါပါဘာစုတောင်းကုလီစုတောင်းတာဓမ္မတော်တောင်းကောင်းရဲ့လားတောင်းကောင်းပါဘူးတဲ့သေချာစဉ်းစားပါဒီခန္ဓာကြီးအခုထမ်းနေရတာခင်ဗျားတို့အခုဘာမှဝေဒနာမရှိသေးလို့ဘွားလို့လာလို့ပုပ်ပပပါရှိပါလေပြောတာမှန်ပါနည်းနည်းလေးခြေလေးခွင်ကြည့်ပါနေနေလေးအိုကြည့်ပါဦးကိုယ်ခန္ဓာကိုသိရတာကမောလိုက်တယ်ဖြစ်ချင်းမောကြပါဘူးမောပါဘူးအဲ့ဒီတော့ခင်ဗျားတို့ကဒီခန္ဓာကြီးတွေကလည်းဆိုရင်ဖြင့်ဥမာနာမည်ရှိတဲ့ပုဂ္ဂိုလ်ကနာမည်အဲခန္ဓာ၅ပါးခန္ဓာ၅ပါးအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ကဒီခန္ဓာ၅ပါးထားနေတာမှန်ပါပါဥမာဥက္ကမောင်ဆိုရကနာမည်ပညာရှိတယ်နော်ဥက္ကမောင်ပါလဲမို့သူခန္ဓာ၅ပါးသူထားနေတယ်မှန်ပါပါသဘောကျမှန်ပါပါဒီရတဲ့ကိုယ်နာမည်နဲ့ကိုဘာလို့နေကြရုံလေးတော့ခန္ဓာ၅ပါးပါဘုရား။အော်ဒီကံငါးပါးထမ်းရတာဒကာရမတို့မလွယ်လပါဘူး။မလွယ်လပါဘူးဒီကံငါးပါးဘာသက်သာ။ဟောသူဘာထမ်းတာတော့မေးပါဦး။နောက်တခါဆုကောင်းတာတွေကသူဘာတာဘာထမ်းရင်လို့တော့မေးပြန်တယ်။ဒုက္ခသက်သာထမ်းရင်လို့ရောဒါပြန်ခင်ဗျားတို့သမောကူလီတွေဒီတပြေပန်းကင်တယ်လို့ဖြစ်နေပါဗောလားဟမ်သမောကူလီတွေတပြေပန်းကင်တော့ဘာဖြစ်တော့အထုပ်မြန်မာသံဃာကြီးရှူတောင်းတာဗျာဟုတ်ပါလားထားရမလားဒါတော့မပြောတော့ဘူးဗျာဗျာသူ့တော်တာမင်္ဂလာယူတော့မှာပဲဒီနေ့တော့ဖြင့်လက်ပြန်းပြန်းဝင်လိုက်မယ်ထင်တယ်လို့ပြောတယ်သူ့ဘော်များထုတ်ကြည့်ပဲကိုယ်ကလည်းတစ်ခုမှမပါဘူးပါရလားသဘောပါကြပါလားရှောက်เสียရသိတ်ကောင်းပါတယ်ဆိုတော့ဘုရားဓမ္မတွေကရှင်းမလားဒီမှာခင်ဗျားတို့ခန္ဓာကြီးကလားကိုယ်ပိုင်ခန္ဓာလားအနတ္တလားအနတ္တပါဘုရားယောကိုယ်ထုံများဟုတ်ကဲ့လားဟုတ်ပါဘူးဘောခင်ဗျားတို့လည်းကူလီပါပဲမထူးပါဘူးဒါဓမ္မအခုဓမ္မရမကျင်တတ်တယ်နဲ့ဆွမ်းလိုက်ကွန်းလင်းနဲ့ဆူတောင်းပြီးကရဏဘုရားအချင်းချင်းထမ်းရပါလိမ့်ပါသည်အတော်ဆိုးနေတယ်ဟုတ်ပါဘူးဘာစုတောင်းကြကူလီစုတောင်းကြမပြည့်မှာမစိမ့်မှာနဲ့ဗျာကူလီစုကအလွယ်ဆုံးပေါ့ဟုတ်ကူလားကူလီစုလောက်လွယ်တာပဲရှားတွေ့မနေတကယ်ဓမ္မကကူလီစုဆိုတာဘုရားတောင်းတာတုံးဆိုတော့ဟောဒီတဏှာကတောင်းတာဟုတ်ကဲ့မဟုတ်ဘုရားတောင်းတဏှာဘယ်နဲ့ရောက်တောင်းတာတုံးဆိုဟောဒီမသိလို့တောင်းတာတပည့်ကြမသိတာဘာလို့မသိတာနှလုံးသားကမမှန်ဘူးနှလုံးသားမမှန်လို့ဒါလောက်တောင်းပြစ်တာရင်းမိပါလားအဲဒီကရှိဘာများဖြစ်ခြင်းလားသေးတုံးဘာမှမဖြစ်ခြင်းဘူးတော်တော်လေးတော့ပါလာပြီဟမ်စကြဝဠာမန္တမြမအစရှိသည်တော့ဖြစ်ခြင်းလို့ရှိရင်ဖြင့်လူပြေဝန်ုပ်ကလေးချပြီးကာလဝန်ထုပ်ကြီးထမ်းရပါလို့ဤမှန်ပါပါတပည့်ကြဝန်ထုပ်ကလေးချပြီးတော့ဝန်ထုပ်ကြီးထမ်းရပါတောင်းကောင်းမတောင်းကောင်းစဉ်းစားရအဲ့ဒါမသိတော့ခင်ဗျားတို့မသိတော့ဩလူပြေတဲ့နတ်ပြေချမ်းသာတယ်လို့ထင်တယ်တဲ့နတ်ပြေတဲ့မြမပြေချမ်းသာတယ်လို့ထင်တာဒီအယောနိတော်မန္တိကာရခေါင်းဆောင်နေတယ်ဆိုတော့ဥက္ကမပေါ်ပြီပေါ်ပါဗျာပေါ်သေးဘူးလားပေါ်ပါဗျာဘယ်လိုခေါင်းဆောင်နေတယ်အယောနိတော်မန္တိကာရအယောနိတော်မန္တိကာရနှလုံးသားမှားပြီခင်ဗျားတို့ဖယားရှိမြသွားပြီနှလုံးသားမြားမှားလိုက်ပြီမှန်ပါဗျာဥက္ကမဝယ်ရှိသွားမှာဖယားရှိမှသွားမှာဖယားရှိမှတခါတည်းလူစည်းစိတ်နတ်စည်းမြမပြည်စိတ်နိဗ္ဗာန်မြတ်မိစာကြာချင်းချင်းခံစား၍ဆိုတော့ဩတပည့်နေရမှားတာကတော့ခင်ဗျားတို့ကိစ္စမရှိဘူးသူ့တော်ကောင်းရှိသွားမှာတယ်မဆိုးရဘူးလားဒီနေ့ကမှားလို့ရှိရင်တော့ကိုယ့်ကိုမှားနေတာလူမသိသူမသိစင်တာရေးမကြည့်ပါဘူးအခုအတူမရှိတဲ့ကိုရကြီးရှေ့မှာသွားပြီးကိုရကြီးယွန်းမုန်းတာကိုခင်ဗျားတို့အတင်းအာရမဇွတ်တောင်းနေတာနဲ့ကောမတူဘူးလားတူပါဗျာအမှန်ဆိုးရနေတဲ့အိဗယ်ပေါ်ကလားပေါ်ပါဗျာအဲ့ဒါဘယ်သူလက်သက်ရှာကြအောင်အာယောနိကမနတိကာရကြအာယောနိကမနှလုံးသားမှားပြီနှလုံးသားမှားတော့မသိမသိတော့တောင်းရောတောင်းတဲ့ဒီခန္ဓာကြီးကိုရတယ်ဆိုတာသဘောကျအဲ့တော့အခုတောင်မှခန္ဓာဌာန်ရာကြီးခန္ဓာကြီးထမ်းရတာကျက်စီမင်္ဂလာမရှိဘဲနဲ့နေတာသိရသားနဲ့ဥက္ကမောင်နောက်ခန္ဓာတောင်းမယ်ဆိုလို့ရှိရင်ဖြင့်ဒီတဲ့အယူတော့ရှားမတွေ့တော့ဘူးဗျာဟုတ်ပါပါဘုရားသဘောပါကြပါပါဒါရင်လက်ရှိခန္ဓာကြီးခင်ဗျားတို့သိသိချာချာစဉ်းစားကြည့်စမ်းပါလားတဲ့ဘယ်လိုထားလို့မှကောင်းတဲ့ခန္ဓာလို့ဆိုရရဲ့ညာအိယာဘောမှာမွေရမင်းမျိုးခြုံငယ်မင်းမျိုးနဲ့ထားထားတဲ့တည်းကနေပြီးကာလဘူဖောက်တာမဟုတ်ဘူးလားဟုတ်ပါဘူးပူပြန်ပြီလေအိုက်ပြန်ပြီလေဇောင်းခွာအောင်လေဟုတ်လားဟိုဘက်လိန်ဦးလေဒီဘက်လိန်ဦးလေနဲ့မ
အဲဒီသူ့ထမ်းလာတဲ့ပုဂ္ဂိုလ်အပြင်သူ့ကိစ္စပဲလုပ်နေရတယ်နဲ့ဥက္ကမောင်ပြီးသေးရလားမပြီးပါဘူးခင်ဗျာတပည့်ကြရပါဘူးအဲ့ဒါဘာတန်ကျက်တဲ့နေတာတော့ဆိုတော့ဟောဒီကအာယောနိကမနတိကာရိုက်တန်ကျက်တဲ့ရှင်းမလားရှင်းပါဘာတန်ကျက်တဲ့နေတာတော့နှလုံးသွင်းမှားနေတာနောက်ဘဝကနှလုံးသွင်းမှားခဲ့ဒီဘဝနဲ့ခင်ဗျားတို့ကဘုရားရှိသွားမှားအောင်မယ်ဆိုတော့အတော်ဆိုးတယ်ဆိုးပါဘူးမဆိုးဘူးလားဆိုးပါဘူးခင်ဗျာဘယ်ရှိသွားမှားလိမ့်ဘုရားရှိမှာသွားမှားပါတော့ခင်ဗျာဘုရားရှိမှာသွားမှားတယ်ဆိုတော့ဘုရားကလည်းသူပြောရှာတယ်ခင်ဗျားတို့ချက်ချက်သတိထားနားထောင်ပါတလူဘဝနတ်ဘဝဗြဟ္မဘဝကိုတဲ့ငါမျက်စိတပိတ်လောက်တောင်တခါမှဗဇက်ထင်းမှာကောင်းနေလို့မချိန်မုန်းဘူးတဲ့မျက်စိတပိတ်တောင်မချိန်မုန်းဘူးတဲ့အင်္ဂုတ္တဘာရီတော်မှာလာရနော်မျက်စိတပိတ်ဘဝကိုငါရမချင်းဘူးဟောကွာတော့ဘုရားဖြစ်တဲ့နေကစပြီဆိုလုံးဝမပြောဘူးပြောတာပါပဲတပည့်ကြတိုင်းကိုယ်တော်ကမပြောဘူးမဲ့တပည့်တွေတို့ကအရွက်တိုက်တောင်းအောင်မယ်ဒီလိုပဲမရဘူးလားရလားကိုယ်တော်ကြီးကတော့မပြောဘူးရဲ့လေခင်ဗျားတို့ကပဲလေတော့အရွက်တိုက်တောင်းမယ်ဆိုတော့အမှပမညာလူတွေမဟုတ်ဘူးဒေဝရမျိုးတွေဖြစ်နေတယ်ရှင်းမလားအမှလားဆိုးရတယ်ဆိုတော့ပေါ်လားပေါ်ပါရဲ့အိုင်းဒါဖြင့်ငရမတို့ဘယ်နဲ့ကြောင့်ဒီအရွတ်တိုက်တွေဒါပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်အရွတ်တိုက်တွေကတဏှာဘူးဖြစ်ပါဘူးဒီတဏှာဘယ်နဲ့ကြောင့်မသိလို့ဖြစ်အရွတ်တိုက်တာမသိတာပါလို့မသိတော့ဘယ်လိုမှမအားရနဲ့မသိတာပဲပေါ်ကလားဒါဖြင့်ခင်ဗျားတို့တသံနေရာလုံးနှလုံးသွင်းမှတဲ့မြေပေါ်မှာမသိတဲ့အဝိဇ္ဇာမျိုးစိတ်ဆက်ပြီးတဏှာရေလောင်းလို့ခန္ဓာပင်ကြီးပေါက်လာခဲ့တယ်တပည့်ကြခန္ဓာပင်ပဲခန္ဓာပင်ကဘယ်နဲ့ကြောင့်ကြီးပွားလာတယ်ဆိုတော့တဏှာကြီးကတည်းလောင်းတာဘူးလောင်းတာပေါ့ဗျအချိန်ချင်းဖြစ်ရပါလိမ့်ဆိုတော့ဘယ်လောက်လောင်းလို့ညတပည့်ကြအချိန်ချင်းဖြစ်ရပါလိမ့်ဆိုတော့တဏှာကြီးဘယ်နှခါလောင်းညဘယ်နဲ့ကြောင့်တော့လောင်းရပါလိမ့်မလို့ဆိုတော့အမျက်စိမမြင်လို့လေအဝိဇ္ဇာကြောင့်တပည့်ကြဘယ်နဲ့ကြောင့်မျက်စိမမြင်လို့ဆိုတော့ပါပါလိမ့်အဝိဇ္ဇာပဲဆိုတော့သိကြပါလားဘယ်နဲ့ကြောင့်ဒီအဝိဇ္ဇာလဲဇုံလုံးကဖြစ်နေပါလိမ့်မလို့ဆိုတော့အိုးနှလုံးသွင်းကမှားခဲ့ပြီနှလုံးသွင်းကမှားခဲ့ပြီတပည့်ကြဒါဖြင့်ဤယူလဲယူပြန်မမြင်လဲမမြင်ပန်ဟုတ်လားတကယ်တော့ဒီကအာယံဥပ္ပမနိကာရကအယူအဝိဇ္ဇာကမမြင်တာတဏှာကရမ်းပြီးဒီကလာလိုချင်တာရမ်းလိုချင်တဲ့အတွက်မဟုတ်တဲ့ခန္ဓာကြီးကြီးရနေတယ်ဆိုတာတသံနေရာလုံးမဟုတ်လားဒါဖြင့်ဒကာရမတို့ဘာပြင်မအပြင်အစ်စ်ရမယ်ဆိုတာကိုပေါ်ရမယ်ကဲဥပါရင်ဘာပြင်မနှလုံးသွင်းပါဟုကိုနှလုံးသွင်းမှမှုပြင်ရဆိုတော့ရှင်းပြီနော်ရှင်းပါပြီကဲဥက္ကမဘာပြန်လို့ခင်ဗျာကနှလုံးနဲ့မအောင်ပြန်လိုက်လို့ရှင်အဝိဇ္ဇာချုပ်တဏှာချုပ်ခန္ဓာချုပ်မှန်ပါပါခင်ဗျာရှင်းမလားရှင်းပါနှလုံးနဲ့မှန်လို့ရှင်အဝိဇ္ဇာချုပ်တဏှာချုပ်ခန္ဓာချုပ်ပါခင်ဗျာသဘောပါကြ gain ဒါဖြင့်ဒကာဓမ္မတို့ကိုအကြောင်းဖြင့်တသံနေရာလုံးကလည်းသိခဲ့ပါပြီမှန်ပါပါမသိကြသေးဘူးလားသိပါပါအင်းဘာနဲ့ဒီလာခဲ့တာတုံးနှလုံးနဲ့မှန်နှလုံးမှာပြီပါတော့မသိတာအုတ်ချုပ်မသိတာမသိတဲ့မျိုးစေ့ဆိုင်မသိတဲ့မျိုးစေ့ဆိုင်ပြီးဒီကလာတဏှာရည်ကြီးလောင်းပါရေအပင်ပေါက်လာပါလေအင်းခန္ဓာပင်ကဘာသိစောဒုက္ခပါအင်းဒီကမင်းကြီးပေါက်လာတာဒီခန္ဓာပင်ကြီးကြီးနောက်ခန္ဓာပင်ပေါက်ခြင်းနဲ့တဏှာရည်ဒုက္ခရည်ပရိဒေဝရည်ကိုမလာဘူးလားဒါဖြင့်ဒီစိတ်ပင်ကြီးကပေါက်ပြီးစိတ်မျိုးစေ့တွေကြာကြာကန်နေပြန်ပေါက်ပေါက်ရကန်နေပြီးကလာသီးပြန်ပွင့်မြန်ပေါက်နေတော့ကျတော့မှာဖြင့်အစိတ်ဆက်ပြတ်เสียရှိသေးရဲ့လားပေါ်ကြပါလားဒါဖြင့်ဒကာရမတို့အရင်ကြကြတရားတော့ဖြင့်ခမုံတွေ့ပါပြီဗျာမှန်ပါပါဗျာအဲဥပါဝင်ရဘယ်ဟာပြင်ကြမလို့မှန်ပါပါဗျာအဲနှလုံးသွင်းမှမှုကိုနှလုံးသွင်းမှမှုလောက်ရတော့မယ်ဒကာရမတို့မှန်ပါရှင်းပြီနော်ဘာပြင်ညနှလုံးနဲ့မှားမှုကိုနှလုံးနဲ့မှားမှုပြင်ပါမယ်အဲနှလုံးနဲ့မှားတာကိုနှလုံးနဲ့မှားမှုပြင်ရလိမ့်မယ်ဆိုတော့ဒကာရမတွေဒီတလုံးနဲ့ပြင်လိုက်တာနဲ့အဝိဇ္ဇာလည်းချုပ်တော့လို့ဆိုဖို့မလို့တဏှာလည်းချုပ်တော့လို့ခန္ဓာလည်းယုတ်သိမ်းတော့လို့အော်ဒါဖြင့်အရင်ကြကြဒီတလုံးကိုပိုင်ဖို့ပဲအရေးကြီးတော့တယ်ဆိုတာဒကာရမတွေပေါ်ပါပြီဗျာပေါ်တယ်လားကဲဒါဖြင့်စိတ်ချလိုက်ချပဲနှလုံးနဲ့မှန်တဲ့နည်းကိုခွန်ကြီးတို့ဟောတော့မယ်နော်မှန်ပါဗျာ
နှလုံးသားမှန်မဲဆိုတော့နှလုံးသားမှန်ခွန်ကြီးတို့မနေ့ကဝတ္ထုကိုပဲပြန်ပြီးကြလာနှလုံးသားမှန်နေလို့ဒုက္ခမြာမကြားနေတဲ့ဥစ္စာနှလုံးသားမှန်လောက်ကြအောင်ဆိုတော့ဒကာဓမ္မတွေလဲကိုယ်တဏ္ဏဖြစ်စဉ်လေးကိုသိအောင်လောက်ကြအောင်ဆိုနော်ကိုယ်တဏ္ဏဖြစ်စဉ်ကိုကိုယ်မသိရင်နှလုံးသားမှန်မှာပဲမှန်ပါဗျာဒါကြတဲ့ဒကာဓမ္မတို့ အိမ်မှာခင်ဗျားတို့ဒီကနေ့ပြန်ပြီးတွေးတာပေါ့ခင်ဗျားတို့အတွင်းပစ္စည်းလေးထားတဲ့နေရာကိုပြန်ပြီးဒီကလာတွေးလိုက်တဲ့အခါဒီနေရာလေးထားတာဘယ်နှနာရှိသွားပြီဆိုတော့ဒီကမနှောကြည့်နဲ့ပုံမှန်အတွင်းပစ္စည်းထားတဲ့မြင်တော့မြင်ရတာမဟုတ်ဓမ္မယုံနဲ့သွားတိုက်မှန်ပါဗျာဓမ္မယုံနဲ့သွားတိုက်တော့ဩယေရှိအာဂုယမှာဒါလေးတော့ဦးဇမင်းသားလေးရှိသေးတာပဲဆိုတော့ဝန်တာလုံးလေးကဒီမှာပေါ်တယ်မှန
ကိုဦးဇာမင်းသာထားတဲ့ပစ္စည်းလေးနဲ့ဒီကနေတွေးလိုက်တာပေါ့လေနော်တွေးလိုက်တော့ဒီကနေပြီးကြလားမှန်းလိုက်တော့တွေးစိတ်ကလေးမပေါ်ဘူးလေဟုတ်ပါဘူးအဲဒါဓမ္မယုံဒီကမနှောချီနှစ်ခုတိုက်မိတာနဲ့တွေးစိတ်ကလေးပေါ်တယ်ဒါတွေးစိတ်နော်တရားဓမ္မတွေးစိတ်ကလေးပေါ်တော့တရားဓမ္မတွေကအင်းဒါလေးကြည့်တယ်တွေးစိတ်ကလေးပေါ်တဲ့အခါကြလို့ရှင်ဒီရင်တွေးစိတ်ကလေးကသူကြီးပေါ်တာမဟုတ်ဝေဒနာသင်ညာသင်္ခါရနဲ့တော့နာမခန္ဓာ၄ပါးပေါ်တာပေါ့ဗျာမပေါ်ဘူးလားဟုတ်ပါဘူးအင်းတွေးစိတ်ကလေးပေါ်တာနာမခန္ဓာဘယ်နှပါးပါလဲ၄ပါးပါဒါနဲ့ခန္ဓာ၄ပါးပေါ်တယ်ခန္ဓာလေးပါးပဲမှာပေါ်ပါသလုံးဆိုတော့ဟာရိယဝတ္ထုပေါ်မှာသွားပေါ်တယ်။ဘုန်းနဲ့ဟာရိယဝတ္ထုပေါ်မှာသွားပေါ်တယ်ဆိုတော့သဘောကျ။ဟုတ်ပါဘူး။ဟောဒါဖြင့်ဘုန်းနဲ့မှာခန္ဓာ၅ပါးပေါ်ရပေါင်းနေ။နာမခန္ဓာကဟင်းဟာရိယဝတ္ထုဤဘက်ခန္ဓာကပေါင်းလိုက်တော့။ဟောဒီခန္ဓာ၅ပါးဒကာရမတို့အရင်ကပါရတာခုမှပဲတွေးလိုက်တာနဲ့ပေါ်လာတာ။ဟောဒီခန္ဓာ၅ပါးဟောင်းလို့သက်လာလို့မေးချက်ကအသက်ခန္ဓာ၅ပါးဆိုတာသိကြပါလားသိပါပါအဲအသက်ခန္ဓာ၅ပါးဒီထက်ငါလားသူလားပုဂ္ဂိုလ်လားတတ်တော့ယောက်ျားတွေလားမိန်းမတွေလားစဉ်းစားစမ်းဟုတ်ပါဘူးပါပါဘူးနော်ပုဂ္ဂမပါရဲလားပါပါဘူးအဲဓမ္မဓမ္မယုတ်ခန္ဓာ၅ပါးဆိုတဲ့ဓမ္မပေါ်တာပဲသိပါပါသဘောကျလားသိပါပါကောင်းပြီဒါဖြင့်တွေးတဲ့အခါကြားလို့ရှင်းမယ်တွေးလုံးနေဥတော့ဝေဒနာသင်ညာသင်္ခါရနဲ့ဖြစ်တော့ဝေဒနာဖြစ်เสียတဏှာလိုက်တာပေါ့ဗျာဟုတ်လားတဏှာနဲ့စိတ်သေးကလည်းသိဝန်းမသာဘူးလားအင်းဒီဟာလေးတော့ဖြင့်ဘယ်ကိစ္စရှင်ကြုံကြုပ်ဒီထုတ်တော်မဖြစ်ဘူးဥပါဒဏ်ကလာရတယ်မလာဘူးလားဘာကြောင့်မလို့ဆိုတော့ခင်ဗျားတို့ကဥစ္စာမင်းသက်ထားတဲ့ထုတ်ကိုဗျာရိမ့်မိဘူးလားခင်ဗျားရှိဘယ်ချင်ဘယ်ချင်ချက်မှသုံးမှာတော့အင်းမနာအိုမမစားနိုင်မဒီဥစ္စာဝယ်မပြောတာမစားနိုင်မရှင်းပြီလားမစားနိုင်တော့ဦးဆိုလို့ရှိမှသုံးမယ်ကိုဗျာမစားနိုင်မှသုံးတော့ဘယ်ဘာကြည့်ရှိသေးတော့ရှိကောရှိသေးရလားအဲ့ဒါဒကာရမတွေဘုန်းကြီးကခဏခဏဥက္ကမောင်သတိပေးတယ်မှန်ပါပါခင်ဗျာအခုဒီအိုမရှာနေတဲ့ပစ္စည်းမှ90ကျော်50ကျော်မှရှာနေတဲ့ပစ္စည်းကဘာလို့ဖို့တော့အိုတော့စားဖို့အခုအသက်ဘယ်လောက်ရှိပြီတော့မေးမနဲ့ဖြေကြဘုဒ္ဓတန်နိုင်ကိုဖြေရမှာပေါ့ဗျာ80ကျော်ပြန်90 50ကျော်ဖြင့်ဟုတ်ဒါအပြူပဲလားလို့မေးကြည့်ဦးဒါလည်းအိုလားပါဗျာသတ်စားပါလားလို့ဆိုတော့ဘယ်မှာပြောမိုးသေးလို့ဆိုတော့ကိုယ်ကိုယ်ကမအိုရပြူတယ်ဆိုတာမသိတော့ဒကာရမတို့ရှေ့မခက်ဘူးလားတော့ပြောအဲ့ဒီကြတော့အိုဖြုတ်ပြီးရှေ့ခက်ရှေ့သွားသုံးတယ်အိုတော့ဖြုတ်လိုက်တယ်မဖြုတ်ဘူးလားရှေ့ခက်မှဆိုးလို့ဒါပါဥက္ကမောင်ဖျားအယုံမရှိတော့လှည့်ပြစ်တာသဘောပါကြဒါပြန်ဒကာရမတို့ဒါလေးရှိနေတော့ရှိနေတိုင်းတဏှာကဘယ်နဲ့တော့လာပါဗျာအနာခင်နော်မှန်ပါဗျာဥပါရံလေးရတဲ့ဒါလေးကိုပြန်အထိမခံနိုင်ဘူးဆိုပြီးကာလဘယ်ကိစ္စမျိုးကြုံကြုံဥပါရံကမဆွဲလာမလားအင်းကာယကံဝစီကံနဲ့ဒါလေးကိုဖြင့်တဲ့ကာယကံနဲ့လဲအင်းတရားလေးကာယကံနဲ့လဲသွားကြည့်တဲ့ဒါလေးဘာလေးကာယကံနဲ့သွားဖွင့်လိုက်ဝစီကံနဲ့လဲဒါလေးဟာရှိသားပဲမနောကံနဲ့လဲစိတ်ထဲကတရားလေးရှိနေပူဇော်မလို့ပါဘူးပူဇော်တော့မလို့တဲ့ခန္ဓာကတော့သိမ့်မဟုတ်တော့ဘူးခန္ဓာဟုတ်သေးရလားဟုတ်ပါဘူးဥပါမဟုတ်ပါဘူးခန္ဓာဟုတ်သေးရလားဟုတ်ပါဘူးမဟုတ်တော့ဘူးတဲ့မဟုတ်ပေမဲ့လေခင်ဗျားတို့ဒေသသည်ဖ
ဖြစ်စဉ်အတိုင်းတော့ဖြစ်နေတယ်ဆိုတာကသဘောကျ။ကျပါဘူး။ gain ဒါဖြင့်အခုပြောကျင်တာကတော့ဒကာရမတွေတော့တံဝေကလည်းပအောင်လို့ပါ။ရှင်းသေးတော့ပထမတွေးလုံးပေါ့။မှန်ပါပါ။တွေးလုံးပေါ်တာလည်းပုဂ္ဂိုလ်တ attva ဟုတ်ကြလား။မှန်ပါပါ။ဟောဓမ္မတစ်မျိုးဒီတွေးလုံးချုပ်သွားပြီးတဲ့ကာလဒကာရမတွေတာယာရံပေါ်ဘူးလား။မှန်ပါပါ။အဲဝေဒနာပစ္စယတဏှာပေါ်တော့နော်။အင်းတရားရာလေးချုပ်သွားပြီးကလည်းတဏှာပစ္စယဘာပေါ်တော့ဥပါရံပေါ်တယ်ဆိုတော့ဩော်ဒါပရမတ္ထဓမ္မတွေပေါ်နေတာပဲအင်းဒုက္ခပရမဒုက္ခရောက်သွားတဲ့တရားဒုက္ခပြည်ပြီးဒုက္ခချုပ်သွားတယ်ဒုတိယဒုက္ခပြည်ပြီးဒုက္ခချုပ်တာပေါ်ပြန်တာပဲတတိယဒုက္ခပြည်မဲ့တရားမပေါ်လာဘူးလားဥပါရံလည်းချုပ်သွားတာပဲတရားဓမ္မတို့ငင်းချုပ်သွားတာသူလည်းဒုက္ခရေဆံမို့ဒုက္ခချုပ်သွားတာပဲပြောသွားတာပဲတပည့်ကြအဲကာယကံဝစီကံမလာဘူးလားဒီကံနေလဲကံပြုတ်ပြီးဘာဖြစ်သွားပြန်လဲအဲကမ္မဘဝဖြစ်เสียဇာတိလာပြန်တဲ့သေဒီရှားမဲ့နေဇာတိလာတဲ့နာဇာတိဖြစ်ပြီးတော့ချုပ်ပါဇာတိချုပ်သွားတာပဲပြီးတော့ဇရာလာတာပဲမလာဘူးလားအင်းဒါဖြင့်ပုဂ္ဂိုလ်တ attva တွေဒီထဲပါသေးလားကြည့်လေဝေဝေဒနာတဏ္ဏဥပါဒံကံဇာတိဇရာမရဏဟုတ်လားဒါဖြင့်ပရိစ္ဆေသမုပ္ပါဒ်တရားတွေသာရှိပါလားဘာတရားတွေသာရှိအဲပရိစ္ဆေသမုပ္ပါဒ်တရားတွေသာရှိတယ်သုတိဓမ္မပြီးတော့ကိုပရိစ္ဆေဓမ္မလာတာပါတပတ်ကြလားရှင်းကြလားဒါဖြင့်ဒကာဓမ္မတွေသဏ္ဍာန်ဘယ်ချိန်မဲ့ပါဖြစ်ဖြစ်ပရိစ္ဆေသမုပ္ပါဒ်ဓမ္မတွေပဲဖြစ်တယ်မှန်ပါပါဘယ်လိုဆုံးမဲ့ချက်ကြလဲပရိစ္ဆေသမုပ္ပါဒ်ဓမ္မတွေပါဘုရားတစ်လုံးနဲ့မှန်ပြီတဲ့နှလုံးနဲ့မှန်ပြီဒကာဓမ္မတွေနရမမရမနောဆိုတော့ပထမဖြစ်တာလဲခုနကအာယုန်နဲ့ဒီဘဝင်ကြီးနဲ့တိုက်ပြီးအာယုန်ဓာရကြောင့်ဖြစ်တဲ့အင်းဒါမနောစိတ်တစ်မျိုးပဲတဘောကြပုဂ္ဂိုလ်သားတော့ဟုတ်ကြလားဟုတ်ပါဘူးငါဒါချုပ်တော်ပြီးလိုချင်တာလေးလာပြန်တော့လဲအခင်နာလေးလာပြန်တော့လဲလက်ခင်နာဓမ္မတစ်မျိုးပဲဟုတ်ပါဗျာပုဂ္ဂိုလ်သားတော့ဟုတ်ကြလားဟုတ်ပါဘူးအင်းခင်နာဓမ္မချုပ်တော်ပြီးဥပါရဏဓမ္မလာပြန်တော့ဘောဓကဓမ္မပုဂ္ဂိုလ်သားတော့ဟုတ်ပါဘူးအဲဓမ္မတမျိုးလာတာပဲဓမ္မကြီးရှက်မလာဘူးလားအဲဒါဖြင့်သုတိပေကြပါဆိုကံဖြစ်ပြီးသေးသေးရကနေသေးတဲ့သုတိသုတိဓမ္မပေါ်ဟောသုတိဓမ္မပြီးဘာဓမ္မလာတော့ပရိသေဓမ္မလာမယ်ဓမ္မလာပါဘုရားဒီပြန်ပါလာရရှိသေးတယ်ဒါဖြင့်တရားဓမ္မတို့တဏ္ဍာနိုင်ပုဂ္ဂိုလ်သတ္တဝါပါရဲ့လားမပါဘူးဆိုတော့သေးကြလားသေးပါဘူးဓာရီတာခဏခဏပေါ်လေးရှိပါလေပရိစ္ဆေသမုပ္ပါဒ်အဲပရိစ္ဆေသမုပ္ပါဒ်ဓမ္မရီတာပေါ်လေးရှိတယ်ဆိုတာသဘောကျဒါဖြင့်ဘယ်ချိန်ကြည့်လိုက်ကြည့်လိုက်ဒီဓမ္မဖြစ်ပြီဒီဓမ္မချုပ်တာပဲတွေ့မှာပါပါပါဘုရားဘာတွေ့မှာလဲဒီဓမ္မဖြစ်ပြီဓမ္မချုပ်တာအဲတခုဓမ္မပေါ်တခုဓမ္မချုပ်ပေါ်ဗျာမှန်ပါပါဒါပဲဓာရီတာလက်နေတော့မယ်ဆိုတာမသေးကြဘူးလားဒါရင်ဒါဖြင့်မနေ့ကအနုရာဒမှာဒိဋ္ဌိတွေကဘယ်နဲ့မဲတော့သတ္တဝါသေးလို့ရှိရင်ဖြစ်သေးသလားလို့မဲတယ်နော်မှန်ပါပါလေးကောမနေ့ကမှတ်မိကြပါလေမှန်ပါပါသတ္တဝါသေးရင်ဖြစ်သေးသလားလို့မဲတယ်ကိုင်းတရားဓမ္မတွေဒီချင်းသတ္တဝါများပါရလားမှန်ပါပါသတ္တဝါမှမပါဘဲနဲ့သေရင်ဖြစ်သေးသလားဆိုတာကိုဖြေပြမလို့ဖြေပြမလို့ဘူးတသတ္တဝါဒီချင်းမပါဘူးမှန်ပါဘုရားမောင်ခင်ဗျာမနာရဘူးမှန်ပါပါသတ္တဝါသိရင်ဖြစ်သေးသလားလို့မေးလို့ရှင်မနဲ့ဆုံးနော်ဖြစ်ကြမရှိဘူးဖြစ်ကြမရှိဘူးဒီချင်းဓမ္မတွေဖြစ်နေတယ်ဥစ္စာဓမ္မချုပ်ရဓမ္မဖြစ်တာပဲရှိတယ်သတ္တဝါပါရဲ့လားအဲသတ္တဝါမပါဘူးဆိုတော့ဓမ္မချုပ်ရဓမ္မဖြစ်တာပဲရှိနေတာသိကြနေသောကြောင့်သတ္တဝါသိရင်ဖြစ်သေးသလားလို့မေးတော့ခင်ဗျားတို့ဒကာဓမ္မတွေကတော့ဖြင့်သတ္တဝါကိုဘုရားတပည့်တို့ခန္ဓာကိုယ်နဲ့ပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမကိုမရှိပါဘူးဓမ္မဖြစ်ရဓမ္မပြနေတာပဲရှိတယ်မှန်ပါပါပြင်ပါရှိသေးတယ်မှန်ပါပါဆိုတော့ဩငါသေးပါဖြစ်မှာတော့ဆိုတာလာကြလို့သေးတယ်မှန်ပါပါဒီထက်ငါလည်းပါရမှန်ပါပါငါမရှိလို့ငါသေးကြရောမှန်ပါပါဘာဖြစ်မှာတော့လာကြလို့သေးတယ်မှန်ပါပါဘာလို့တော့ငါငါလည်းမရှိဘူးငါလည်းသေးကြမရှိဘူးငါလည်းဖြစ်တာဒီထဲမှာငါကောကောမပါဘူးပါရဲ့လားသူဒီပြိစ္ဆေလာတာရှိတာပဲနိဗ္ဗာန်မရသေးရင်နော်ဝက္ကုတ္တဝါဖြစ်တာပါရဲ့လားကောင်းတရားဓမ္မတွေရှင်းမလားရှင်းပါပါဟောပြီဒါပြန်သတ္တဝါသေရင်ဖြစ်သေးသလားလို့မေးရင်တရားဓမ္မတွေကဘယ်နဲ့ဖြစ်ပြန်လဲဘယ်တော့တယ်များတယ်အစရှိစီနဲ့ပေါ့ဗျာသုံးတော့ကြရတယ်တဲ့အစရှိစီဖြင့်ပြောတတ်ကြပြောရင်ပြောညာတယ်အဲ့ဒါခင်ဗျားတို့ပြောရင်မျှတာမှစင်စစ်မရှိဘူးလို့ဆုံးဖြတ်ချက်ချမှန်ပါဗျာ
သမုဒိနာမရှိ냐ဆိုတော့ပရမတကယ်ရှိတဲ့နေရာမှာတကယ်ရှိပါရဲ့လားရှိပါအဲ့ဒီလိုမှတ်ထားလိုက်တော့မှအေးတော့တယ်ဆိုတော့မှတ်တာနမောတကယ်ရှိတဲ့ထင်ရင်တော့မက်ဖို့ကန့်ကွက်မှာစိုးလို့နော်ကဲသဘောပါကြပါပါဗျာဟောနေဒါဖြင့်တရားဓမ္မရေသနာမှာတသံနေရာလုံးဖြစ်လာတယ်လေယောက်ျားမင်းကပါသလားဓမ္မတွေပဲဆက်ပြီးတန်းလာတာပဲလားဓမ္မတွေအဲဒီဘုရားမှာလည်းဗာရီများဖြစ်နေကြပါလိမ့်။အမှန်ပါပဲ။အဲတခုသောဓမ္မဖြစ်တခုသောဓမ္မကချုပ်။အရင်ဓမ္မကချုပ်နောက်ဓမ္မကဖြစ်အရင်ဓမ္မကချုပ်နောက်ဓမ္မကဖြစ်ဥက္ကမံဒါရီလဲနေမှာပဲ။အမှန်ပါပဲ။ဒါပြန်ပါရှိသေးတယ်။ရှိပါပါဘူး။အဲဒီလိုအနုယာရကိုဒိဋ္ဌိကမေးတဲ့အခါကျတော့ဘတ်ဝါသေးရင်ဖြစ်သေးသလားလို့မေးတယ်မဖြစ်တော့ဘူးလားဖြစ်စီတယ်မဖြစ်စီတယ်လားမဖြစ်တော့ဘူးတခါတလေဖြစ်တတ်တယ်ဆိုတဲ့သဘောမျိုးလားလို့မေးတော့အနုရကမနေ့ကဘုရားတည်းလို့အယူမယူဘူးလို့ဖြေလိုက်ဘူးလားဖြေလိုက်ပါဗျာဖြေလိုက်ပြန်မှသူညာနဲ့သူဖြေတာလားဘုရားတည်းလို့အယူမယူဘူးဆိုတာလေးလောက်ကသူဖြေနိုင်တယ်နော်မှန်ပါပါဗျာသူညာနဲ့သူရှင်းပြီးခုလိုတရားဓမ္မတွေလို့ရှင်းဖြေတာဟုတ်ကလားဟုတ်ပါပါဗျာဘုကမကိုရင်ရှင်းတာလို့ဆွနိုင်ရလားမှန်ပါပါဗျာအဲဘုရားတော့ဒီလိုမဖြေဘူးလို့သူကပြောလိုက်တယ်မှန်ပါပါနောက်တော့သူစိတ်တန်းဖရာတိလုံးဖြည့်ဦးပြလိုက်တော့ဒိဋ္ဌိတွေကဘယ်နဲ့ပြောသွားတော့ဒီဦးဒီကိုယ်တော်အနုရတာဆိုတဲ့ကိုယ်တော်ဟာလူငယ်ကလေးရှိသေးတယ်ဘာမှသိသေးတာမဟုတ်ဖဲတကယ်လို့သူဝါကြီးနေမဲ့လေဆံကုန်ကြီးလေးလို့ကြီးတာပဲသူလကားလူတွေကပဲဆိုပြန်သွားကြဒိဋ္ဌိတွေကမေးပြီးပြန်သွားကြနော်ပြန်သွားပြီးနောက်တခါတည်းသူ့တန်တရားဝင်လာတယ်ဘုရားတရားဝင်လာဩတတ်တော်အသိဖြစ်သေးလားမဖြစ်တော့ဘူးလားနောက်ဒီတဲ့များပိုးလွန်ပြီးတဲ့ကလည်းဆက်လက်မေးမယ်ဆိုငါတော့ခက်ကြီးပဲ။ဟောသူကိုယ်တိုင်မဲ့ဝိဇိကိစ္ဆာလာတယ်။မှန်ပါဗျာ။ဘယ်သူဝိဇိကိစ္ဆာကိုခွန်ကြီးရှင်းပြလိုက်မလဲ။မှန်ပါဗျာ။ဒါကတော့ငါတို့သူဒိဋ္ဌိနဲ့သူဝိဇိကိစ္ဆာရှင်းပြလိုက်မယ်နော်။တတ္တဝါရှိလေသလား။ဟောသူလားပေါ့။မှန်ပါဗျာ။တတ္တဝါသိရင်နိဗ္ဗာန်တတ္တဝါပဲသွားသလား။မှန်ပါဗျာ။ဒါသူ့မှာကိုယ်တန်ရဲ့ရှိ။မှန်ပါဗျာ။ဒါရင်ဒကာရမတွေလို့ယခုဟုတ်တဲ့ပုဂ္ဂိုလ်ကမရှင်းတော့သူ့မှာဖြစ်နေတာဟမ်မှန်ပါဘူးတတ္တဝါရှိလေသလားတချက်လားနော်မှန်ပါဘူးဝိဝိကိစ္စမလားဘူးလားမှန်ပါဘူးတတ္တဝါပဲသိပြီးနိဗ္ဗာန်သွားလေသလားဘာလားတော့မြန်ဝိဝိကိစ္စအဲဝိဝိကိစ္စရှိရင်ဥက္ကမကမနေရမနာလို့ဒိဋ္ဌိရှိတယ်လို့မှန်လားမှန်ပါဘူးဝိဝိကိစ္စရှိရင်ဒိဋ္ဌိပါဗျာအဲဒါဖြင့်ဒကာရမတွေခင်ဗျားတို့မှာအခုရှင်းပေးထားတော့တတ္တဝါကရှိရလားရှိပါဘူးအဲတတ္တဝါမရှိဘူးဆိုတာသိတဲ့ဖြင့်ဒိဋ္ဌိကလည်းပြုတ်နေပြီဝိသိစာပြုတ်ဒိဋ္ဌိရဲ့ပြုတ်တာပဲမှန်ပါပါဗျာရှင်းမလားရှင်းပါဘူးကောင်းပြီဒါနဲ့ပဲသူစိတ်ထဲမှာအနုရာရမှာတန်လျာရှိပြီးဒီကရံဩဘုရားသခင်ကိုရမကြီးတော့မေးဦးမှာပဲဒိဋ္ဌိကဒီတဲ့ပုံမမင်းငါလည်းမဖြေတတ်တော့ဘူးမဖြေတတ်တဲ့ဖြင့်မကိုရမ်းဖြေလိုက်လို့ရှိရင်လည်းဘုရားလိုကြမှာမဟုတ်ဘူးဘုရားဆွဆွဲတဲ့အိဗယ်ရောက်မှာမှန်ပါပါဆိုတော့အာရမေကရမရဲ့စင်စသူကိုယ်တော်ဝိသိစာမပြုတ်ဘူးမှန်ပါပါဘုရားဘယ်လိုတော့မပြုတ်တာအမှုရတာသူကိုယ်တော်ဝိသိစာမပြုတ်ဘူးဒိဋ္ဌိမပြုတ်ဘူးမှန်ပါပါရှင်းမလားရှင်းပါပါအဲ့ဒီကဲတော့မပြုတ်ဖဲနေတော့သူဟာဇောဇောစီစီရဲ့မှတ်ပါခရီးကြောင်းတယ်နဲ့ဝေသားလိပြီးမှကပ်ပြီးတော့နေမှန်ပါပါဝိပဿနာအလုပ်လုပ်နေတဲ့ပုဂ္ဂိုလ်လည်းအစ်စ်ပါပဲမှန်ပါပါဖြစ်ပျက်တယ်လည်းမြင်ပါတယ်မက်ဖို့မရဘူးမနိဗ္ဗာန်မရဘူးတဲ့ခင်ဗျားမှန်ပါပါဘာကြောင့်မရလဲဆိုတာခင်ဗျားတို့ဖြေထွက်ပြီတပါးပါဘုရားသိသေးဘူးလားတပါးပါကျောက်ဝရံဘာကြောင့်လဲဝိသိကိစ္စမပြုတ်တဲ့ဒိဋ္ဌိကရောမပြုတ်ပါဘူးဒါဖြင့်ဒိဋ္ဌိဝိသိကိစ္စမပြုတ်တဲ့ပုဂ္ဂိုလ်အာထုံနေလို့မရတာမှန်ပါပါသဘောကျကြမှန်ပါပါဘာကြောင့်ပါလိမ့်မလဲဒိဋ္ဌိဝိသိကိစ္စကိုပြုတ်တဲ့အာထုံလို့ရတာအဲဒါဖြင့်ခင်ဗျားတို့အာထုံမှုနဲ့ဒိဋ္ဌိဝိသိကိစ္စဖြုတ်မှုကိုဒဂရမတို့ဘုရုရှိထားရဲ့ဘုရုနောက်ထားရမယ်ဆိုတော့ဝေဘညာဒိဋ္ဌိတာပြုတ်လို့ရည်ကြီးပါဗျာသူ့ကိုရှိထားရမယ်ပါပါပြီးတော့မှဖြစ်ဖြစ်ရှိမှုကိုနောက်ထားရမယ်ဆိုတော့ဒဂရမတွေလေးစားစွာနဲ့မှတ်လိုက်ပါပါဗျာသဘောကျပါပါဗျာကဲဒါဖြင့်ဖြစ်ပြရင်ရှိမလားပရိစ္ဆေသမုပ္ပါနားလည်အောင်အရင်လုပ်မလားပရိစ္ဆေသမုပ္ပါနားလည်အောင်ဖြစ်လို့ပါဗျာဒါနားလည်အောင်လုပ်မှခொနဲ့ပုဂ္ဂိုလ်တ attva ပြောက်သွားတာပါပါပြောက်ဘူးလားပြောက်ပါဗျာသဘောပါပြီနော်ဒါဖြင့်အနိစ္စဒုက္ခအရင်လုပ်မလားပရိစ္ဆေသမုပ္ပါကိုရှင်းအောင်လုပ်မလားအဲဘာမှကြောင့်ဒါရှင်းအောင်လုပ်ရပါလိမ့်မလို့ဆိုတော့အိုးသူမသိရင်ဒိဋ္ဌိဝိသေစာပြုတ်ကုန်မပြုတ်ဘူးဘယ်လိုပဲဖြစ်တဲ့ဖြစ်တာတွေမြင်နေနေဥပါဒဏ်အပူပဲပါပါဗျာရိပ်မိဗလားရိပ်ပါဗျာကောင်းမိတာဖြင့်ဒကာရမတို့အနိစ္စဒုက္ခအနတ္တကို
ဘုကမောင်းရှေ့မထားနဲ့မှန်ပါပါလေလေးဝိသေသာဖြုတ်မှုကိုရှေ့ထားပါရှေ့ထားလေလေးဝိသေသာဖြုတ်ခြင်းလားပြိဿသမုပ္ပါခန္ဓာကိုယ်ထဲမှာအခုပေါ်လာတဲ့တန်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 ပြီးဒီကာလအော်မျိုးလုံးဘုကလည်းဒီလိုကြီးပေါ်တာပါလားနောက်ဘုကလည်းဒီလိုကြီးပေါ်တာပါလားပုဂ္ဂိုလ်သတ္တဝါဆိုပေါ်တာမဟုတ်ဘူးဓမ္မတွေသာတခုတည်းမှာချုပ်ပြီးတခုတည်းမှာဖြစ်တာသာဧကမ္မာလားလို့မှတ်လိုက်ရှင်းမလားရှ
သည်ဖြစ်သေးသလားမဖြစ်တော့ဘူးလားမဖြစ်စီတယ်ဖြစ်စီတယ်လားဖြစ်စီတယ်မဖြစ်စီတယ်လားမေးတော့တပည့်တော်ကတော့ဖရာတော်ဖြင့်ဒီလိုဒီလေးတော်သောပု္ပ္ပာကိုတော့ဖြင့်ဖရာဖြစ်လည်းမရှိပါဘူးလို့တပည့်တော်ဒီလိုပြောလိုက်ပါတယ်သို့တော်လည်းတပည့်တော်ကိုယ်တိုင်ပဲနောက်မြတ်ဒိဋ္ဌိတွေကတမျိုးတစ်ပုံဒီဥစ္စာလာမေးမယ်ဆိုရင်ငါတော့ခက်တော့မှာပဲလို့တပည့်တော်စိတ်ထဲအောင့်မေ့တယ်ဖရာဒါကြောင့်တပည့်တော်ဖြေပေးပါဦးမှန်ပါပါဗျာဆိုတော့သူကိုယ်တိုင်မရှင်းဘူးမှန်ပါပါဘယ်လိုဆုံးမရချင်ဘူးကိုယ်တိုင်မရှင်းပါဘူးအနုယာရကိုယ်တိုင်မရှင်းတာသိကြပါလားကောင်းပြီဒါပဲအနုယာရကိုရှင်းအောင်ဒကာဓမ္မတို့အရေးကြီးတော့တယ်ဆိုတော့ဥစ္စာဖရာလက်ထက်ဘာကိုကဒဂရမတို့ဒိဋ္ဌိမခွာပဲဝိသေစာမခွာပဲအထုတ်လို့ကံလံဖြစ်နေတာလေဒီနေ့ကဥက္ကမောင်တို့နာပြီသန္နာလေဒီတားမှန်ပါပါဘုရားယမကလည်းဒီတိုင်းပါဒီတိုင်းအခုအနုရာရောဒီတိုင်းပါဘုရားဘယ်နဲ့ကြောင့်ဒီတိုင်းဖြစ်နေရတယ်ဆိုတာခင်ဗျားတို့အပြစ်ရှာကြဒိဋ္ဌိနဲ့ဝိသေစာမပြုတ်ဘူးဒိဋ္ဌိနဲ့ဝိသေစာမပြုတ်ဖဲနဲ့ဖြစ်ပြအိဋ္ဆာတွေကြီးလုံနေလို့မှန်ပါဘုရားဒါဖြင့်ရှေးကလို့ယံဒီကရဏိစ္ဆဒုက္ခအနတ္တစိတ်နေတဲ့ပုဂ္ဂိုလ်များတို့ဥပါအောင်ဘယ်လိုစဉ်းစားမလဲဘယ်လိုမှမစဉ်းစားနဲ့မစဉ်းစားနဲ့တော့အပြစ်လည်းမတင်နဲ့တော့နော်သူကဘာမှမဟုတ်ဘူးပြောတယ်မရှိတော့သဘောပါဗလားဘာမှမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပဲရောက်တယ်အေးအလကားနေတာတဲ့ဆိုလို့ရှိရင်တော့ခဏကကျောင်းထဲမှာသူတို့စွန်ဝတ္ထုပြောတယ်လို့ပြောရမှာပေါ့နော်ပါတော်လေးချက်ကလေးကိုဆောင်ရနေပြီကုတ်တယ်ခံမျက်ပင်လေးပါတော့ကုသိုလ်ရတယ်လို့ရတော့မရပဲဘူးလားမျက်ပင်ပါတဲ့ကုသိုလ်တွေရတာပေါ့မလို့တော့ရတဲ့ကုသိုလ်တွေဖြစ်ပါတယ်တကယ်တည်းတမာရိရှိကုသိုလ်အချက်ကတော့မရပါဘူးသဘောပါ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 တမာရိရှိကုသိုလ်ဖြစ်ကြတယ်ပရိစ္ဆသမုပ္ပါနားလဲမှသာတယ်ဒကာဓမ္မတို့ခန္ဓာကိုနားလဲတဲ့ပရိစ္ဆသမုပ္ပါနားမလဲခန္ဓာနားတယ်ပါဗျာရှိဒကာဓမ္မတို့ပရမအိမ်မှာတွင်းပစ္စည်းတွေးလိုက်တဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာပေါ်လာ။ပေါ်ပါလား။နောက်ဝိညာဉ်နဲ့ခန္ဓာပေါ်လာတော့ဩဒါလည်းစိတ်သက်ပဲလို့မဆိုနိုင်ဘူးလား။ဟုတ်ပါပါဘူး။အင်းသူချုပ်သွားတဲ့အခါကျခင်းတဲ့တဏှာလေးပေါ်ဘူးလား။ပေါ်ပါလား။သူလည်းသက်ပဲဆိုတော့တဏှာသက်ပဲဆိုတော့တမျိုးပေါ့ဗျာ။အင်းတဏှာဓမ္မပဲနန္ဓမတွေကြီးမပေါ်ဘူးလား။ပေါ်ပါလား။အင်းတော့ကြဥပါဒံတဏှာချုပ်တော့ဥပါဒံမလာဘူးလား။အင်းဒါလည်းဥပါဒံဓမ္မတမျိုးပဲ။ကံဓမ္မတော့မလာဘူးလားအဲဒါလည်းကံဓမ္မတစ်မျိုးပဲလို့မဆိုရဘူးသဘောကျလားကံကုံတော့သုတိရောမလာဘူးလားမလာပါဘူးဗျာပုဂ္ဂိုလ်သားတော်လားသိလားသုတိဟုတ်ပါဘူးဗျာသုတိဓမ္မပဲလားသုတိပြည်ပြည်တွေမလာလားမလာပါဘူးဗျာလာပြန်တော့ပုဂ္ဂိုလ်သားတော်လားဟုတ်ပါဘူးဗျာဒါတွေလာပြန်တော့ဓမ္မပဲလာတယ်ဆိုတော့ဒဂရမရတနာမှာခန္ဓာ၅ပါးသာတန်းလာတာပဲမှန်ပါပါဘုရားခန္ဓာဓမ္မတွေမလာဘူးလားမှန်ပါပါခန္ဓာဓမ္မတွေလာတော့ပုဂ္ဂိုလ်သတ္တဝါတွေရဲ့ယောက်ျားမိန်းမတွေသတ္တဝါတွေလို့ဘာဖြစ်ညာဖြစ်လာသေးရလားမှန်ပါပါဘုရားအဲ့ဒီမှာခင်ဗျားတို့ကြားတော့ကိုဆရာဘုန်းကြီးကပရိစ္ဆေသမုပ္ပါရေလေလေပြလိုက်တဲ့တွေ့အတော်လေးရှင်းပါတယ်မှန်ပါပါဘုရားတဝကြအဲ့ဒီလိုရှင်းပြီးမှဒဂရမတွေဝိပဿနာရှုတဲ့အလုပ်ကိုဘုန်းကြီးပြောတယ်ပြောလိုက်လို့ရှိရင်ရှုတာရှုတော့တဲ့ဒိဋ္ဌိဝိသေကိစ္စကို꽌ပြီးသားဖြစ်နေတဲ့အတွက်ချက်ချင်းမဆိုင်ပါဘူး။တပည့်ကြပါလား။ကဲယနေ့တော့အချိန်မရဘူး။နောက်ပြန်မှစကြ။